ခန္ဓာတော်တက္ကရေ2569ခုနှစ်ခောဇာတက္ကရေ1389ခုနှစ်ဖြာတုလန်ဇန်ခုနှစ်ရက်ခရစ်တက္ကရေ2089ခုနှစ်ဒီဇင်ဘာလ27ရက်တနင်္ဂနွေနေ့မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်အုံချောရွာမြစ်တာဆိုင်ရေလူငယ်အတင်းကြီး သတ္တမခုနှစ်ကြိမ်မြောက်နေ့စဉ်အထူးတရားပွဲကြီးမှာနှစ်ဖက်သောမိဘများကိုအမူထားရဥ်ဆန်းဝင်ထောတင်တင်အေးသမီးမောင်ရအောင်နဲ့မယင်မင်းဖြူဒါမောင်ရစာဖြူထက်ယင်မျိုးအိမ်ဆက်နဲ့ဆက်အဖို့ဖြစ်စီမိသားစုတို့မှာ คือท่านอัตโตธรรมฐานะกุตุธรรมฐานะกุตุมาโหจะอัตโตสิกขันธามุญญะลงกองอินอาThe power of emotionally intelligent I พยากรณ์สีจีนเนาะ emotional intelligence english lo ta aku khe ma ayang ko popular phit de thu thi phin europa ne america ma ayang ko popular phit de lou ngan khwin ma yo pinyat da taiwan ma yo phi ka de ne 20 law ka sa pi do ဒီစကလုံးပုံနာမကြီးလာတယ်အတိညာတမျိုးကိုပြောတာဒီနေရာမှာမြန်မာလူဘာသာပြန်နားလာစိတ်ခံစားမှုအတိညာတဲ့စိတ်ခံစားမှုအတိညာဘာအတိညာလဲတော့ကိုယ်ရဲ့စိတ်ထဲမှာဘယ်လိုခံစားနေရတယ်ဆိုတာကိုအရှိကိုအရှိတိုင်းသိတာတဲ့ အရှိကိုရှိတိုင်းသိတာအဲ့ဒီတိတဲ့ဟာတခုတည်းနဲ့သူကမပြီးသေးဘူးတိတာတခုတည်းနဲ့မပြီးသေးဘူးတိပြင်းဘယ်လိုကင်တွယ်ရမယ်ဆိုတာလည်းသိတယ်ပရမဆုံးဟာဘာဖြစ်နေဆိုတာသိတယ်ဘာစိတ်ခံစားမှုဖြစ်နေဆိုတာသိတယ်ဆင်ညစ်တယ်ဆိုရင်ဆင်ညစ်နေတယ်ဆင်အားငယ်နေဆင်အားငယ်နေတယ်အဲ့ဒါကိုသိ ဒုတိယချက်ကြတော့အဲ့ဒီအားငယ်တဲ့စိတ်စိတ်ညစ်တဲ့ဟာစိတ်ညစ်တဲ့စိတ်အဲ့ဒီစိတ်တွေကိုဘယ်လိုကင်တွယ်ရမယ်ဆိုကင်တွယ်ပုံကင်တွယ်နေလို့လည်းသိတာနံပါတ်၁ကတိတယ်နံပါတ်၂ကကင်တွယ်တတ်တယ်ဒီနေရာမှာပြောအောင်စေတိတာကပရိယကင်တွယ်တတ်တာကပฏิပတ်တဲ့နောက်စိတ်ခံစားမှုအတိညာ လို့ပြောလိုက်ရင်ဒီအသိဉာဏ်နဲ့မှသူကအသိဉာဏ်ဒီသီအိုရီလောက်ဒီယိုယိုအသိဉာဏ်ကိုပြောတာမဟုတ်ဘာဖြစ်နေဆိုတာလဲသိတယ်ဘယ်လိုကင်တွယ်ရမယ်ဘယ်လိုဖြေရှင်းရမယ်ဆိုလဲသိတယ်ဆရာတော်ကြီးတပါးမှင်ကြတဲ့အဆိုရဆိုင်တော့ ပရိယတ်တိမကင်းတဲ့ပฏิပတ်ပฏิပတ်တိမကင်းတဲ့ပရိယတ်လို့ဆိုရမှာပရိယတ်ဆိုတာကအတိညာကိုပြောတယ်ပฏิပတ်ဆိုတာကလက်တွေ့ကိုပြောတယ်လက်တွေ့ဘယ်လိုလက်ထွန်းရမလဲဘယ်လိုဇီတိဆက်ရမလဲဆိုတာအဲ့ဒီအတိညာရှိတာအဲ့ဒါကပရိယတ်အဲ့ဒါကပရိယတ်တကယ်ဆိုင်ပြိုးဆိုင်ပြိုးတဲ့အခါမှာ ဘယ်လိုရာသီဥတုမျိုးဘယ်လိုအနေထားမျိုးဆိုရင်မိုးနယ်တဲ့နဲ့မိုးများတဲ့နဲ့မြေကဘယ်လိုမြေမျိုးဆိုရင်ဒီအတိညာတိထားတဲ့အတိညာကိုဘယ်လိုဖြောင်းလဲမှုလေလုတ်ပြီးတော့လက်တွေ့ဆိုင်နိုင်တယ်ဆိုင်ရမယ်ဆိုတာအဲ့ဒါ
အဲ့ဒါလိုတိတာအဲ့ဒါလိုလုံနိုင်တာကအဲ့ဒါကလက်တွေ့လုပ်မယ်အဲ့တော့အတိညာနဲ့လက်တွေ့လုပ်ငန်းနဲ့နှစ်ခုရောပေါင်းပေါင်းဆက်အတိညာကိုကြတော့ပရိယတိခေါ်တဲ့တဲ့စာစာတိကိုပြောတာပေါ့စာတဲ့ကနေစာထဲမှာရှိတဲ့အတိစာတဲ့ကနေစာနဲ့ပေးတဲ့အတိအဲ့အတိကိုပရိယတိခေါ်တယ်လက်တွေ့ကနေပေးတဲ့အတိကိုကြတော့ပฏิပတိခေါ်တယ်တဲ့နှမျိုးစလုံးအတိပါမှာဒါကြောင့်ဒီနေရာမှာစိတ်ခံစားမှုအတိညာလို့ပြောရင်ပရိယအတိကိုရောပฏิပတ်အတိကိုရောနှစ်ခုစလုံးရည်ရွယ်တယ်လို့တရားနာဘေးတညာမှတ်ထားပါတော့ emotional intelligence ဆိုတာစိတ်ခံစားမှုအတိညာဆိုတာကလေနေရာတိုင်းမှာပါတယ်နေရာတိုင်းမှာရှိတယ်စိတ်ခံစားမှုနေရာတိုင်းမှာရှိတယ်အတိညာကတော့နေရာတိုင်းမှာရှိခြင်းမရှိလူတိုင်းမှာစိတ်ခံစားမှုရှိတယ်ကလေးတယောက်ကိုကိုကလေးကဥပမာလေးငါးနှစ်အရွယ်ကလေးသုံးနှစ်နဲ့အရွယ်ကလေးသူကအဖေမေကြီးဆိုင်တာကိုလူချင်တဲ့ခါကျတော့အဖေဖေဖေခေါ်တယ်မေမေခေါ်တယ်အဲ့လိုခေါ်တဲ့အချိန်မှာမိပါလှုပ်တဲ့လူကလှုပ်တဲ့ရှုံနေလို့သူ့ကိုခရုမဆိုင်အောင်သူ့ကိုမထူးလိုက်ဘူးသူ့ဘက်ကိုလက်မကြည့်လိုက်လက်မကြည့်မိဘူးဒီကလေးပါဖြစ်သွားမယ်ဒီကလေးအားငယ်သွားတယ်အလိုလိုနေရင်ကလေးကဒီမိခင်ရဲ့ခေယူဆိုင်မှုမိဘခေယူဆိုင်မှုကိုလိုအပ်တယ်ဒါကြောင့်မိဘနာမအမြဲတမ်းနေတယ်ဆင်အကြောင်းနားလဲတဲ့လူတွေဒီပါတယ်ဆင်ပေါ့ဆတဲ့တွေကအမေနဲ့အမြဲတမ်းနေတယ်အမေနာမပဲနေအမေနာမနေဦးနေမခဘူးငါးမိနစ်တစ်ကြိမ်ဆယ်မိနစ်တစ်ကြိမ်တို့တို့တော်တော်ငယ်နေတဲ့ကျင်းစုတို့ရဲ့နှမောင်းလေးကိုအမိခန္ဓာကိုစိတ်မိုက်ကိုတွားပြီးတော့ထိရအဲ့လိုထိရမှတို့ကအမိနားမှာရှိနေတယ်အမိရှိနေစေတော့အားရှိတာအဲ့လိုထိတာတွားပြီးတော့ထိတာစိတ်ခံစားမှုနဲ့ထိတာတရားနာပြီးစိတ်ခံစားမှုနဲ့ထိမြတ်တန်လိုခြင်းကဘာလို့ဘာကြောင့်မြတ်တန်လိုခြင်းဆိုသူကငယ်သေးတဲ့ခါကျတော့သူ့ကိုယ်သူကာကွယ်လို့မရလို့အဲ့ချိန်ဆင်လျာသူ့ကိုယ်သူကာကွယ်လို့မရမရသေးတဲ့ခါကျတော့မိခင်ဆင်မရသူ့ကိုကာကွယ်ကာကွယ်အကာကွယ်ပေးရအဲ့ဒီမကဘူးဒီဆင်ပေါ့ဆလေးကနနစ်သားလောက်ထိနနစ်ကြောကြောသူကနှုတ်ဆုအတီးရတည်းမစားနိုင်သေးဘူးတည့်ရတယ်မစားနိုင်သေးဘူးရေလည်းမတော့သေးဘူးနှုတ်ပဲတော့မိနစ်20ကိုတစ်ချိန်လောက်အဲ့လိုတော့နေတယ်အဲ့တော့သူအသက်ရှင်နေဖို့အတွက်မိခင်ကြီးကတခုတည်းတော့အရင်အမြစ်တခုတည်းတော့အာကိုစရာတကူတီတော်အကာခွဲပေးမဲ့ပုဂ္ဂိုလ်ဆိုတော့မိခင်ရှိတဲ့နေရာကိုခါသူအဲသူနှမောင်းနေတယ်သွားသွားပြီးတော့ထီပြီးထီမိပြီးဆိုရင်ဆင်လေးရစိတ်ထဲမှာအေးချမ်းသွားတယ်စိတ်ထဲမှာလုံလုံချုံချုံရှိသွားတယ်စင်တဲ့ကလာမကြည့်ဘူးဆိုရင်မိခင်ကသူ့ရဲ့နှမောင်းနဲ့စင်တဲ့ကိုသွားထိတယ်ဒီလိုလမ်းလျှောက်သွားနေတဲ့အချိန်ဆိုရင်နှမောင်းနဲ့မကြည့်ဘူးဆိုရင်အမီးနဲ့ထိတာဟုတ်အဲ့ဒီအားလေးတွေ YouTube ထဲမှာလည်းရှိတယ်တိဗ္ဗံပညာရှင်တွေလေ့လာတာပဲဆိုလိုတာက
မိခင်စင်မအိမ်မှာလည်းပဲစိတ်ခံစားမှုရှိတယ်။စင်ပေါဆာလေးမှာလည်းစိတ်ခံစားမှုရှိတယ်။တကောင်တည်းအဲ့လောက်ကြီးတဲ့စင်တတ္တဝါတွေမှာတကောင်တည်းနေရင်အဲ့ဒီအရွယ်လေးမှာသူအသက်မရှင်နိုင်ဘူး။လူသားတွေနေနေရတော့စင်လောက်ကစင်လောက်အာမခေါမူစင်တော့လည်းပဲအန္တရာယ်ကိုမကားခွဲနိုင်ဘူးဒါကြောင့်မိသားစုနဲ့အဲ့ဒီလိုအတိုင်းဝိုင်းနဲ့နေရတယ်မိသားစုဆိုတဲ့အတိုင်းဝိုင်းရက်ရွာဆိုတဲ့အတိုင်းဝိုင်းအစည်းအုံးဆိုတဲ့အတိုင်းဝိုင်းလူမျိုးဆိုတဲ့အတိုင်းဝိုင်းကိုယ်ခွဲရဘာသာဆိုတဲ့အတိုင်းဝိုင်းကပ္ပလူသားဘယ်ဘာသာမဆိုဩတာအာဟာရကိုမိတဲ့လူတွေကြီးပဲဆိုပြီးတော့နိုင်ငံနဲ့လူမျိုးကိုကြော်ပြီးတော့အတိုင်းဝိုင်းကိုရှာတာမျိုးအဲ့ဒါလည်းအတိုင်းဝိုင်းတစ်မျိုးပဲအဲ့ဒီလိုဆက်ဆက်မှု connection ရှိမှလုံလုံချုံချုံစိတ်ထဲမှာရှိတယ်တယောက်တည်းပဲရှိတယ်ဆိုရင်လုံစိတ်ထဲမှာလုံချုံချုံမရှိဘူးလုံချုံမရှိဘူးအဲ့ဒီလိုလုံခြုံမှုမရှိတဲ့ဒီအဖြစ်လေးရလည်းပဲစိတ်ခံစားမှုတစ်မျိုးပဲဒါလူလောကတဘာရရတဘာဝရရပြီးတယ်တကယ်ယဟန်ဓမ္မထေမြတ်ကျမ်းမှာသူကသူနေနိုင်ပြီးတော့ကြောက်စိတ်လည်းမရှိတော့ဘူးသူကသူလုံလုံခြုံခြုံစိတ်ထဲမှာခံစားရတယ်တရားတဘာဝကိုအလုံးစုံတည်တဲ့ပုဂ္ဂိုလ်သစ္စာလေးပါးကိုအရှိကိုရှိတိုင်းတည်ပြီးတဲ့ပုဂ္ဂိုလ်အဲဒါကြောင့်အတောကံဝိရဇံခေမံခေမံစိတ်ထဲမှာလုံခြုံနေလုံခြုံနေဆိုတဲ့စိတ်ခံစားမှုလည်းပဲအဲဒါစိတ်ခံစားမှုတစ်မျိုးပါပဲစိတ်ခံစားမှုတစ်မျိုးအဲစိတ်ခံစားမှုကြတော့အကောင်စိတ်ခံစားမှု positive ဖြစ်တဲ့စိတ်ခံစားမှုလောကဓာတ်၈ပါးကိုအကောင်လုံးကြော်လွားပြီးတဲ့စိတ်ခံစားမှုလောကဓာတ်နဲ့ဒီလိုနှစ်ပန်းလုံးနေရသေးတဲ့ဘုရင်တို့လို့တရားနာပိသက်တို့လို့ပုဂ္ဂိုလ်မျိုးနေနေဆိုရင်တော့စိတ်ခံစားမှုနေရာတိုင်းရှိတယ်ဒီနေ့တရားလာနာတယ်ဒီအယောင်ကိုဝတ်လာတယ်ဥပမာတရားနာပိသက်တို့အယောင်တစ်ခုအယောင်အင်းကြီးကိုဝတ်လာတယ်ဒီအယောင်တည်းအများကြီးရှိတဲ့အထက်မှာဒီအယောင်ကိုရွေးလိုက်တော့ဒီအယောင်ကိုပို့ချိုက်လို့ဒီအယောင်ကိုကြည့်ပြီးတော့စိတ်ထဲမှာတက်တက်တာသာရှိလို့ဒီအယောင်ကိုကြည့်ပြီးတော့စိတ်ထဲမှာဒုက္ခမဖြစ်လို့အဲဒါကြောင့်ဒီအယောင်ကိုရွေးပြီးတော့ဝတ်လာတယ်မစီလျော်ဘူးဆိုတဲ့အယောင်မစီလျော်ဘူးဆိုတဲ့အဝတ်တွေအဲ့ဒီအဝတ်တွေကိုမဟုတ်ဒီအချိန်ကာလဒီတရားနာဖို့အတွက်မစီလျော်ဘူးဆိုပြီးတော့ဆုံးဖြတ်ပြီးတချို့ဝတ်တယ်မဟုတ်အဲ့တော့ဘာကိုရွေးပြီးတော့ဘာကိုမရွေးဘူးဆိုတဲ့နေရာမှာအဲ့ဒါလည်းပဲစိတ်ခံစားမှုပါတယ်စားတော့တဲ့နေရာမှာလည်းပဲဘာဟင်းကိုရွေးစားတယ်ဘာဟင်းကိုကြတော့မကြိုက်ဘူးအဲ့ဒီလိုရွေးတဲ့နေရာမှာနေစဉ်နေစဉ်ရွေးစားတဲ့အစားအစာတချို့အစားအစာတွေရွေးစားတချို့အစားအစာတွေကိုမရွေးဘူးရွေးမစားဘူးအဲ့ဒီနေရာမှာလည်းပဲစိတ်ခံစားမှုရှိတယ်အဲ့ဒီစိတ်ခံစားမှုတွေဖြစ်ပေါ်လာတဲ့အခါမှာတချို့လူတွေကတော့အဲ့ဒီစိတ်ခံစားမှုကိုမသိတော့အဲ့ဒီစိတ်ခံစားမှုဆွဲခေါ်ရနောက်ကိုပေါက်သွားတယ်ဆွဲခွာနောက်ကိုပါပါတယ်ဥပမာအယံကြိုက်တဲ့ဟင်းဆိုရင်အယံစားဖြစ်တယ်ဝေဒအယံကြိုက်တယ်ဆိုရင်ဝေဒအယံစားဖြစ်တယ်ဝေဒအများကြီးစားရင်ဒီခန္ဓာကိုယ်ထဲမှာတွေးထဲမှာအစီတကြံနေပြီဆိုအဲ့ချိန်မှာတတိမရတော့တတိမရဘာကြည့်လို့အဲ့ဒီအန်ဒရယ်ကိုမမြင်တာတော့
ใจแต่สุดแรกขันธ์สามก็ล้วนตัวเราใจแต่สุดแรกขันธ์สามก็ล้วนตัวลูกตั้งสีลมเบสุดแรกไม่ตัวพี่น้องลมจงสามีไม่ใจด่าเลยที่ได้มาเป็นไม่ใจบุษุดแรกสิกขาสามบทพิบอลาวิสุยเนี่ยที่ได้มาเป็นไม่ใจบุษุดแรกสิกขาสามบทพิบอลาดูเดียวกันดูลมเนี่ยเสะลูกเลชอบิโร่ไม่ใช่สมลูดอกไม่ใจบุษุดแรกดูเนตุยลงว่าสักคำไม่พิบอลาเนี่ยนี่จริงလောကစကားမပြောတချို့ကြောင့်လည်းပဲမကြိုက်လူနဲ့တွေ့ရင်မပြောတဲ့စကားတွေအများကြီးပြောဖြစ်တယ်အဲ့ဒီလိုအမားတွေဘာဖြစ်လို့လုံမိတော့လူတယောက်ဥပမာအစည်းအဝေးမှာရွာအစည်းအဝေးပဲဖြစ်ဖြစ်ကျောင်းအစည်းအဝေးပဲဖြစ်ဖြစ်ကုမ္ပဏီစည်းဝေးပဲဖြစ်ဖြစ်နိုင်ငံတော်စည်းဝေးဖြစ်ဖြစ်အဲ့ဒီစည်းဝေးတွေလုပ်တဲ့အခါမှာကိုယ်စိတ်ထဲမကြိုက်တဲ့လူတယောက်ကပြောတာကိုယ်စိတ်ထဲမကြိုက်ဘူးဆိုရင်စိတ်ထဲမှာတင်းမာလာအဲ့ဒီမှာစည်းဝေးမှာထိုင်ရတာကစိတ်ထဲမှာတင်းမာလာအဲ့လူပြောတာမကြားချင်ဘူးသူပြောတဲ့ဟာတွေထဲကဘယ်ဟာတော့ဖြစ်ကောင်းတယ်ဘယ်ဟာတော့မကောင်းဘူးဆိုပြီးတော့မမှန်ကန်ကန်မဝေဖန်နိုင်အဲ့လိုစဉ်းစားဝေဖန်မဲ့စားမကောင်းတာကြီးပဲတွားပြီးတော့စဉ်းစားတယ်မကောင်းတာဆိုရင်စဉ်းစားမကြိုက်ဘူးဆိုတဲ့စိတ်ကအဘိဓမ္မာနဲ့ပြောရင်ဒေါသတဲ့ပါတဲ့တော့ဒေါသတဲ့ဒေါသဒေါသဖြစ်နေဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ကသူ့ရဲ့အပြုမူကဘလို့နေတော့သူရဲ့ပြုမှုကကြားနဲ့တွေ့ရတယ်။ကြားနဲ့တွေ့တယ်ဆိုတော့ကြောက်စက်လည်းဖြစ်တယ်။နောက်သူ့မှာရှိတဲ့ဒီမျက်စိနားနှာခေါင်းခန္ဓာကိုယ်ဒီခန္ဓာကိုယ်အင်းအဲ့ဒါတွေအကုန်လုံးသူကအဲ့ချိန်မှာလိုတာထက်ပိုပြီးတော့နှိုးကြတယ်။အကုန်လုံးအသုံးပြုတယ်ပေါ့။ဘာဖြစ်လို့အသုံးပြုတော့ဆိုတော့อันเดรเจ้าลูกจ้าอันเดรเจ้าบาตัตติยะกูอะเยพออฉินีลูกขอเลยบาฉินีลูกขอรออะเยพอฉินีอิมเมอร์เจนซีลูกขอเลยอะเยพอส่วนชีญะเอ็นอ่ะอะกงทุบทุ้งน่ะเว้ยอะกงทุบทุ้งดีไดมาเว้ยลูกเดียวตูด้อตาผิดไปส่วนตู้มันชีเดเอ็นอ่ะเนี่ยอะกงลงทุบทุ้งเนี่ยเจ้าใส่ဝင်มีกูเจ้าใส่ဝင်ဒါကြောင့်စိတ်ခံစားမှုအဲ့ဒီလိုဒေါသဖြစ်နေဆိုရင်ဒေါသဖြစ်နေဆိုတာသိရမယ်မကြိုက်ဘူးဆိုရင်မကြိုက်ဘူးဆိုတာသိရမယ်အဲ့ဒီစိတ်လေးကိုသိရမကြိုက်တဲ့စိတ်ဖြစ်နေတယ်ငါယဉ်နေမှာမကြိုက်တဲ့စိတ်ဖြစ်နေတယ်မကျဉ်တဲ့စိတ်ဖြစ်မကျဉ်ငါမကျဉ်တဲ့စိတ်ဖြစ်နေတယ်တခါတခါမကျဉ်တဲ့စိတ်ကလင်မယားဈာရမှလည်းဖြစ်နိုင်တယ်မောင်နှမဈာရမှလည်းဖြစ်နိုင်တယ်အိမ်နီးနားချင်းဈာရလည်းဖြစ်နိုင်တယ်အသိဝင်အသိနာအသိဉာဏ်တင်တာအသိတခုရဲ့အသိဉာဏ်နေကြားရမှလည်းဖြစ်နေတယ်။အဲ့ဒီဖြစ်တဲ့ဟာကိုဖြစ်မှမသိဘဲနဲ့ဒီတန်းလွတ်ထားရဆိုရင်မြတ်မဇ္ဇာကအမိုက်ကစဗာမီးလောင်နော်အမိုက်နဲ့ပြတ်တက်ကအကွာကြီးအမိုက်ကတေးသေးလေးပြတ်တက်ကအကြီးဒါမှမဟုတ်ဒီထဲမှာဖြစ်တဲ့ယင်ထဲမှာဖြစ်တဲ့စိတ်ခံစားမှုအသေးလေးမကျင်တဲ့စိတ်လေးတစ်ချက်ပရမဆုံးဖြစ်တဲ့အချိန်မှာကိုကမတိလိုက်ဘူးမတိလိုက်တော့ဒီမကျေနပ်မှုဆိုတဲ့ဒီအမိုက်လေးစိတ်ထဲမှာဖြစ်တဲ့အမိုက်လေးအဲ့ဒီအမိုက်လေးကြာလာတဲ့အခါကျတော့အမိုက်ကစားပြတ်တက်မီးလောင်သွားတယ်ကြီးကျယ်သွားတာဖြစ်တာဒီဒီချိန်မကြိုက်ဘူးဒီနေ့မကြိုက်တာကဟင်းမကြိုက်တာဖြစ်မယ်အဲ့ဒီမကြိုက်တဲ့စိတ်ကိုကလိုက်ပြီးတော့မသိဘူးလိုက်ပြီးတော့မသိမတိတဲ့ခံကြတော့အဲ့ဒီမကြိုက်တဲ့စိတ်ကသူကမီးလို့ပဲသူကပွားတတ်တယ်မီးလို့ပဲပွားတတ်တယ်မီးတော်မီးလောင်နေဆိုရင်အဲ့လိုပဲတခါတည်းပွားတာမီးပွားတာအယမ်းမြန်အယမ်းမြန်
California မှာဒီနှစ်အတွင်း American နိုင်ငံရဲ့အကြီးဆုံးပြည်နယ်ပေါ့အဲ့ဒီမှာလောင်တဲ့မီးကလေ New York တို့ Chicago တို့ Barcelona တို့အဲ့ဒီမြို့တွေအားလုံးစုပေါင်းတာတော့ပိုကြီးသေးတယ်တဲ့မီးလောင်တဲ့ area အဲ့ဒါတွေလည်းသူအမိုက်ကစပြီးတော့မီးလောင်တာပါတခါတခါလူနှယောက်ဟိုဟာလေးမကြိုက်လို့ဥပမာကြောပြောပုံဆိုပုံမကြိုက်လို့အဲ့ဒီပြောပုံဆိုပုံမှားတာတော့မဟုတ်ဘူးဒါပေမဲ့ကိုကြိုက်တဲ့ပုံစံမျိုးမဟုတ်တော့မကြိုက်တဲ့စိတ်ဖြစ်ပေါ်လာဘယ်အနေဖြစ်ပေါ်လာမှမသိဘူးအဲ့ဒီမကြိုက်တဲ့စိတ်ဖြစ်ပေါ်မကြိုက်တဲ့စိတ်ဖြစ်ပေါ်လာဖြစ်ပေါ်လာတဲ့မကြိုက်တဲ့စိတ်ကိုတတိမထားမိဘူးဆိုရင်အဲ့မကြိုက်တဲ့စိတ်ကသူကြီးထွားလာသူကြီးထွားလာအခုမကြိုက်တာကပြောပုံဆိုဖို့မကြိုက်တာမကြိုက်တဲ့စိတ်ကပြန့်ပွားသွားအပြန့်သွားရင်အမကျောအဝတ်စားအောင်မကြိုက်တာနောက်ပြီးတော့သူတငယ်ချင်းတွေကိုမကြိုက်တာဒီလိုမကြိုက်တဲ့အားဖြင့်တခါမီးပွားသလိုပဲပွားဆိုပြီးတော့လောင်သွားတယ်အဲ့ဒီလိုနဲ့အမိုက်ခါစားပြတ်သက်မီးလာအမိုက်ခါစားပြတ်သက်မီးလောင်တယ်မနေ့ကမေတ္တာတရားပွဲမှာဟောခဲ့ပြီဒါပေမဲ့ဒီနေ့ဒီကောင်းစည်းနဲ့ပတ်သက်လို့ဒီအကြောင်းထပ်ဟောမယ်အားလုံးသိပြီသားပါကျေးဇူးတော်ရှင်တိရဂုဆရာတော်ဘုရားကြီးတို့နောက်တခြားဓမ္မရာတွေတို့ဟောပြီးသားတွေဘလူးမနဲ့မိခင်တယောက်နဲ့တို့လူရောင်ဆောင်လာတဲ့ဘလူးနောက်မိခင်အရင်ကလေးလူတဲ့ဟာလေဘဝအဆက်ဆက်ရညိုးတွေထားတာတယောက်ကကျက်သစ်ဖြစ်လိုက်တယောက်ကသမင်ဖြစ်လိုက်အညိုးနဲ့တတ်လိုက်ပြန်ပြီတယောက်ကကျက်မှဖြစ်လိုက်တယောက်ကကြောင်ဖြစ်လိုက်ခါကတ်တတ်လိုက်ပြန်အညိုးတွေနဲ့အဲ့ဒီ negative emotion လို့ခေါ်တဲ့ရညိုးဆိုတဲ့စိတ်ခံစားမှုကတဘောဝပြီးတဘောဝလိုက်သွားတာတဘောဝပြီးတဘောဝမွေးပြီးတော့မျက်စိဖွင့်လာနဲ့အညိုးအဖလာပြီးရန်သူကိုဘသူကတော့ငါရန်သူဆိုတော့သတ်မှတ်လိုက်ပြီခုတ်ပက်ကလည်းပဲဘသူကတော့ဒူကတော့ငါရန်သူဆိုတော့ပြန်ပြီးသတ်မှတ်လိုက်အလောင်းတကြီးကြဲဘာလို့ဖြစ်တာတော့အာလုံးတိတဲ့အတိုင်ဘဝတဘဝမှာမိခင်တူကားတဲ့သားတယောက်ပဲရှိတယ်အမေတယောက်သားအမေတစ်ခုသားတစ်ခုအမေတစ်ခုသားတစ်ခုသားကအမေကိုပြုစုရင်းနဲ့ဒီလိုပဲနေသွားတယ်အိမ်တော်မပြုဘူးစိတ်မဝင်စားဘူးဒါပေမဲ့အမေကငါမရှိဘူးဆိုရင်တော့ဒီဒုက္ခရောက်မယ်သူ့မှာသားသမီးလေးရှိမှအဲကြောင့်အိမ်ထောင်ချပေးလိုက်မယ်ဆိုသားကိုပြောတာသားလက်မခံနောက်ဆုံးအချင်းချင်းပြောရခါကျတော့သားလက်ခံရတယ်အမေကအိမ်ထောင်ချပေးအမေစိတ်တိုင်းချပေးတဲ့အရင်အိမ်တော်ဖြစ်ချင်တော့သာသမီမထွန်းကားဘူးသာသမီမထွန်းကားတော့ဒီချွေးမဒီအမိမကဒီဇနီးကသူတို့စကားပြောကြတော့တင်မယအမျိုးဒီကလေးတော့ရှိမှဖြစ်မယ်ဒီတိုင်းဆယ်မပူနဲ့ကျမ
စစ်စင်ပေးမယ်သူကပဲလူလူလာလာပြောတယ်နောက်အမျိုးသမီးတယောက်ကိုနာရှာပေးတယ်အဲ့တော့သူစားနေတဲ့မုန်းတစ်ချက်တခြားလူတယောက်နဲ့ညပြီးတော့စားနိုင်တယ်တကယ်ကိုနှလုံးစိတ်ထားပြည့်ဝတယ်ပေါ့အရင်စိတ်ထားပြည့်ဝစိတ်ထားပြည့်ဝတယ်ဆိုတာဒါကစိတ်ခံစားမှုအကောင်းဒါမေတ္တာကရုဏာသာသမိမရှိရင်တော့ကြီးလာရင်အသက်ကြီးလာရင်ဒုက္ခရောက်မှာပဲဆိုတော့ဒုက္ခကိုကြိုမျောပြီးတော့ကြိုတွေးပြီးတော့ကရုဏာတွေဖြစ်တယ်လင်းတော်မောင်အတွက်ကိယုဏဖြစ်တယ်ဒါပေမဲ့အတူတူလဲနေရော၃ယောက်ကအတူတူလဲနေရောအားငယ်တဲ့စိတ်ကတခါတခါသူ့အတူပေါ်လာသဘောထားဖြစ်တဲ့စိတ်ကတစ်ဖက်အားငယ်တဲ့စိတ်ကတစ်ဖက်ဟာတကယ်လို့ကလေးရသွားရင်တော့မရင်ငယ်ကိုပဲပို့ပြီးချစ်မယ်တဲ့နဲ့ငါ့ကိုအရင်တော့လို့ချစ်ချင်မှချစ်တော့မယ်ဆိုတဲ့စိတ်ကဝင်လာတယ်အားငယ်တဲ့စိတ်ဝင်ဒါအယံသဘာဝကြတယ်အယံသဘာဝကြတယ်ဘာမှဖြစ်ဆိုစရာမရှိဘူးဒါပေမဲ့အဲ့ဒီစိတ်ခံစားမှုကိုသူကတိပြီးတော့လိုက်တိပြီးတော့တတိလေးနဲ့ကတ်ထားမယ်သူ့ကိုယ်သူအားပေးမယ်ဟောငါအားငါအားနဲ့ဆက်မရှိဘူး။အဲယောက်ျားနဲ့လည်းဆင်းပြေနေတယ်။ဒီဒုတိယမယားလည်းပဲဆင်းပြေနေတယ်။ဘယ်သူမှငါဘာမှမမပြေဘူး။ငါစိတ်ငါစိတ်ကသူ့အတူဒီလိုဖြစ်နေတာဆိုပြီးတော့သူ့ကိုယ်သူအားပေးမယ်ဆိုရင်အဲ့ဒီစိတ်ခံစားမှုကိုတိပြီးတော့သူ့ကိုယ်သူအားပေးမယ်ဆိုရင်အဲ့ဒီပြဿနာအဲ့ဒီမှာတင်ငြိမ့်အင်းသွားနေတယ်။နံပါတ်1ကတိဖို့နံပါတ်2ကဂန်တွယ်ဖို့တိတာကပရိယအတိနဲ့တိတယ်။နောက်တကယ်လက်တွေ့ဂန်တွယ်တာကပฏิပတ်လို့ခေါ်တယ်။အဲ့ဒီလိုဂန်တွယ်နိုင်ဖို့အတွက်မြမပြီမှာဆိုရင်အဘိဓမ္မာနဲ့သင်ပေးကြတာတင်းကြိုကျမ်းဆိုရင်နိစတသိက်52ပါးရှိတယ်။စေတသိက်ဆိုတာကစိတ်ထဲမှာဖြစ်ပေါ်တတ်တဲ့စိတ်ခံစားမှုတော်တော်များများကိုရှင်းပြထားတယ်။မကောင်းတဲ့စိတ်ခံစားမှုအန္တရာယ်ဖြစ်တဲ့စိတ်ခံစားမှုကောင်းစီအကြီးနဲ့14ခု14ခုရှင်းပြထားတယ်။အဲတော့အကုသိုလ်စေတသိက်14ပါတဲ့။အကုသိုလ်စေတသိက်14ပါတဲ့။နော်မှတ်ထားတရားနာပိဋကတ်ကိုပါတဲ့တော့အကုသိုလ်စေတသိက်14ပါတဲ့14ပါဟိုကောင်းတဲ့စိတ်တွေလှပါတဲ့စိတ်ခံစားမှုတွေလှပတယ်ဆိုတဲ့ဟာကဘုံဘောဘာသာပြန်လိုက်တာပါဠိလိုသောဘနာလို့ခေါ်တယ်လှပတယ်အင်္ဂလိပ်လို beautiful ပဲလှပတဲ့စေတသိက်လာပါတဲ့စိတ်ခံစားမှုက25ခုရှိတယ်။ဘယ်နှခုရှိတော့အာမငယ်နဲ့ကောင်းတဲ့ဟာအများကြီးပို့တယ်။25ခုနဲ့16ခုဆိုဘယ်သူကပို့လို့25ခုကပို့တယ်17ခုတောင်ပို့တယ်။17ခုတောင်ဒါကြောင့်မကောင်းတာတွေနဲ့တွေ့ရင်စိတ်ညစ်စရာတွေနဲ့တွေ့ရင်မကောင်းတဲ့လူနဲ့တွေ့ရင်လောကကြီးကိုစိတ်မကုန်နဲ့မကြောက်နဲ့ကောင်းတာတွေအများကြီးရှိတယ်တဲ့မြတ်စွာဘုရားဟောတာနောက်တစ်ခုအဘိဓမ္မာတွေကပဲဆိုတာဒီမကောင်းတဲ့စိတ်တွေကသူကအကန့်အသတ်ရှိတယ်တဲ့ပရိဒ္ဒာဓမ္မပရိဒ္ဒာဓမ္မဒီအကန့်အသတ်ရှိတယ်ဥပမာဒေါသဆိုတဲ့စိတ်ခံစားမှုဖြစ်တယ်ဆိုတော့ဒေါသဆိုတဲ့စိတ်ခံစားမှုဖြစ်လာရင်ဒီမှာယာတိဥဒ္ဓအေးချမ်းတဲ့ညမှာဒီလိုရင်းလွေးစကားပြောနေယူနေတော့တာဒါတကယ်ဇိမ်ပဲဟုတ်တယ်မလားတရားနာပိဋကတ်ရဲ့ရှေ့မှာရင်းလွေးခွက်မရှိတာဘုံကြည့်ပြီးတော့တစ်ချက်တစ်ချက်ဟို
တော့ရအားထောင်တာဘယ်လိုပဲဘမအတော်ရတဲ့အချိန်မှာပီတိဖြစ်ဒါပေမဲ့ဒီအချိန်မှာတကယ်လို့ဟိုတရားဒီလိုတရားနာဘေးသက်တယ်လို့မဟုတ်ဘူးတရားနာဘေးသက်တယ်လို့အာယုံတပါးစိတ်မသွားပဲဆိုတဲ့လိုမျိုးစူးစူးဆက်ဆိုင်နဲ့တရားတရားနဲ့တရားနာတဲ့ပုဂ္ဂိုလ်မဟုတ်အယက်တမာတရားဝင်လာတယ်ဆိုပါစို့ဝင်လာပြီးတော့ဟိုပြောဒီပြောပုံမုံကိုလည်းလက်ညှိုးနဲ့အဲမဟုတ်မတရားတွေပြောမယ်ဆိုရင်ဒေါသဖြစ်သွားမယ်ဒေါသမဖြစ်နဲ့ပဲကြောက်စိတ်ဖြစ်သွားစိတ်မဆိုးရင်လည်းကြောက်စိတ်ဝင်သွားမယ်ကြောက်စိတ်မဖြစ်ရင်လည်းစိတ်အနှောက်အယှက်ဖြစ်သွားမယ်စိတ်အနှောက်အယှက်ဖြစ်တာလည်းဒေါသပဲကြောက်တာလည်းပဲဒေါသပဲစိတ်ဆိုးတာလည်းပဲဒေါသအကုန်လုံးဒေါသတွေဒေါသဖြစ်ရင်စိတ်ကအဖြတ်သဘောပဲကိုဆောင်သွားပြီပါဠိစကားကဒုထောဒေါသောတဲ့ကြားဖို့အောင်ပြောတာမှတ်ဖို့မလိုဒေါသဖြစ်တဲ့ဆိုရင်စိတ်ကအပြစ်သဘောအပြစ်သဘောဘက်ကိုရောက်သွားတယ် destructive emotion ကိုအပြစ်သဘောကိုရောက်သွားတယ်တလောက်ပူပူနွေးနွေးနဲ့ကြီးတောက်လိုက်ရင်ချက်ချင်းနှွေးထွေးသွားတယ်လုံးဝတောက်ခြင်းစိတ်မရှိတော့ဘာလို့တောက်ခြင်းစိတ်မရှိတော့ဒေါသဖြစ်နေလို့ကလေးတယောက်သူသူစိတ်မဝင်စားစိတ်ညစ်နေတယ်ဆိုတော့စိတ်ညစ်နေတဲ့ကလေးထမင်းကျွေးရတာအရင်ခက်တယ်စိတ်ညစ်နေတယ်လို့ထမင်းမစားချင်ထမင်းစားတယ်ဆိုတော့သူ့ကိုယ်သူမြတ်တာထားတာကိုယ့်ကိုယ်ကိုမြတ်တာထားလို့ထမင်းစားတာလေဒီခန္ဓာကိုကျမ်းမအောင်အဲ့ဒီအချိန်မှာစိတ်ဆိုးတယ်ဆိုတော့ဒီခန္ဓာကိုအပေါ်မှာထားတဲ့မြတ်တာကအတိုင်းတာရှိသွားပြီသူရဲ့ limit ကိုရောက်သွားပြီသူရဲ့အတိုင်းတာကိုရောက်သွားပြီအဲ့ဒါကိုအဘိဓမ္မာတို့ပရိက္ခာဓမ္မာတဲ့ကံတရှိကုသိုလ်တရားကြတော့ကုသိုလ်တရားအလောကုတ်တရားတရားတွေလောကုတ်တရားတရားမဟုတ်တာတော့မှဒီလိုမေတ္တာတရားတို့ကရုဏာတရားတို့မုဒိတာတရားတို့ဥပေက္ခာတရားဒီလိုပြမစို့တရားတွေသူတို့ကြတော့အပမနာဓမ္မအတိုင်းတာမရှိဘူးတဲ့ limit မရှိဘူးဒုက္ခတွေဘလောက်ပဲများများပွေဖက်နိုင်စွမ်းရှိတယ်တဲ့မပင်ပန်းဘူးမကြောက်ရွံ့ဘူးများတယ်ဆိုတော့မရှိဘူးအကုန်လုံးလက်ခံတယ်ဘသူနဲ့တူတော့ဆိုကလေးကဘလောက်ပဲဒုက္ခပေးဒုက္ခပေးမိခင်တယောက်စိတ်မကုန်နိုင်တယ်လို့မွေးခါစားကလေးငယ်လေးတွေဆိုရင်တညအောင်နှစ်ကြိမ်သုံးကြိမ်နှုတ်ထပ်တတ်ရတယ်လေအဲ့ရေးအရန်ပြက်တယ်ဒါပေမဲ့မိခင်ကအဲ့ဒါကိုလုံးဝစိတ်မပြက်ဘူးဒါလေးပေါ်မှာတမီလေးပေါ်မှာရှိတယ်မြတ်တန်ကြောင့်ထားပြီးတော့နှုတ်တတ်တယ်ဒီလိုအလိုလိုနေနဲ့ဘာမှမစီမဆိုင်ပဲနဲ့ကိုယ့်ရဲ့တငယ်ချင်းကလာပြီးတော့ညသကောင်အိမ်မှာတကားခောက်တယ်အเจ้าမရှိတကားခောက်တယ်ဒီတငယ်ချင်းအဆက်ဆက်ဖြစ်မှာပဲငါအေးရေးပြက်တယ်တစ်ချိန်မဲ့အေးရေးပြက်တယ်တစ်ချိန်မဲ့ရှိတယ်အခုကကလေးငယ်လေးရဲ့အမေကိုတနေ့တညကိုနှစ်ချိန်သုံးချိန်နှိုးနေတာအမေရသူ့ရဲ့မြေတားအတိုင်းစားလေအတိုင်းစားအရင်ကြီးမာတယ်သူ့ရဲ့သူ့မြေတားအတိုင်းစားလုံးဝဒီလိုအဆုံးမရှိတာကိုအပမနာဓမ္မခေါ်တယ်အတိုင်းစားမရှိတဲ့အခါသူကုသိုလ်ကမှအတိုင်းစားမရှိဘူးလို့ပြောတာအကုသိုလ်တွေကအတိုင်းစားရှိတယ်ဒါကြောင့်လောကီထဲမှာဘသူကဘာပြောပြောပြောဒီတခါတခါ Facebook တို့တ
တရင်းစားတို့အင်တာနက်တို့သွားကြည့်ရင်မြန်မာနိုင်ငံเจ้าမကောင်းပြောရအားလည်းရှိတယ်လို့ပြောရရှိတယ်အဲ့နောက်ပဲသွားပြီးတော့ကြည့်ရင်စိတ်ပြတ်တတ်တယ်ပိတ်တတ်တော့စိတ်ပြတ်တယ်ဆိုတာကစိတ်ခံစားမှုအဆိုးဘက်ကိုရောက်သွားပြီးတော့စိတ်ခံလုံးလုံးကိုကြာသွားအောက်ကိုကြာသွားတာအခုပြောတဲ့ဟာလေစေတသိက်ထင်မှာအကောင်းက25ခုရှိတယ်အဆိုးက14ခုပဲရှိတယ်ဒါလေးကိုမှတ်ထားပြီးတော့လူလောကကြီးထဲမှာသူတို့ပြောချင်မှပြောမယ်ဒါပေမဲ့မေတ္တာရှိတဲ့လူတို့ဘောမှာမေတ္တာရှိလို့အများကြီးရှိတယ်ဆိုတော့အဲ့ဒါလေးမှတ်ထားပြီးတော့အားရှိစမ်းပါတရားနာပိတ်တယ်အင်္ဂလန်နိုင်ငံကိုတရားအင်္ဂလန်နိုင်ငံကိုတာနာသွားပြုဖို့အတွက်တော်ရဆရာတော်ကြီးတပါးထိုင်းနိုင်ငံအာချန်ချဆိုတဲ့ထိုင်းတော်ဆရာတော်ကြီးတပါးဟုတ်အဲ့ဆရာတော်ကြီးကိုအင်္ဂလန်ကပင့်နေတဲ့ပြီးခဲ့တဲ့1956ခုနှစ်တုန်း96 86 96 2000နှစ်ပေါင်း40ကျော်42နှစ်တုန်းသူရဲ့နိုင်ငံသားတပည့်ဘုန်းကြီးတွေအမေရိကန်လည်းရှိတယ်အင်္ဂလိပ်လည်းရှိတယ်ကနေဒီးယားတွေလည်းရှိတယ်ဂျာမန်တွေလည်းရှိတယ်လိုက်ခဲဆိုတော့အဲ့ဝင်တဲ့မလိုက်နဲ့ဆရာတော်ဒီဘီရိုမလိုက်ချင်ဒီဘီရိုကနိုင်ငံကောင်ဒီဘီရိုတီးတယ်တဲ့ဒီဘီရိုမလိုက်ပြရစေနဲ့ဟာဘာဖြစ်လို့မလိုက်တာအဲ့ဒီနိုင်ငံမှာဗုဒ္ဓဘာသာမရှိဘူးဒီဘီရိုဆုံးခံစားလို့မရဘူးဆုံးရမယ်ဆရာတော်ဆရာလည်းမကြွနဲ့ဒီလိုလည်းမနိုင်မဖြစ်နိုင်တာကိုတွေးတာလေအားငယ်တတ်တာဆရာတော်ကြီးကတော့အဲ့လိုမှအေးဟုတ်တယ်ဆွန်းလောင်းတဲ့လူဆွန်းလောင်းမဲ့ဗုဒ္ဓဘာသာကြီးမရှိရဟုတ်တယ်အဲ့ဒီနိုင်ငံမှာစိတ်ကောင်းရှိတဲ့လူရှိတာတော့အများကြီးရှိတာဟောဗျာတဲ့အေးစိတ်ကောင်းရှိတဲ့လူရှိရင်တော်ပြီတဲ့သွားမယ်ဆိုပြီးသွားပြီးတော့တာနာကြီးအခုအကြောင်းအကြီးကြီး၅ကြောင်းရှိတယ်အင်္ဂလန်နဲ့ကြောင်းတစ်ကြောင်းကိုဧကပေါင်း40 50အဲ့လိုရှိတယ်ဗုဒ္ဓတာနာကြီးပွားလာတယ်အကောင်းကိုယုံကြည် positive thinking ဆိုတာအကောင်းမြင်ဝါဒရှိတယ်ဆိုရင်အခွင့်အလမ်းတွေအများကြီးပေါ်လာတယ်မယုံကြည်တော့ဘူးဆိုရင်တော့အခွင့်အလမ်းတွေရှိလည်းပဲကွာမမြင်တော့မိုးလင်းတဲ့အချိန်မှာနေမင်းထွက်တဲ့အချိန်မှာအိပ်ပျော်နေတဲ့လူနဲ့တူတယ်အဲ့လိုဖြစ်တယ်အဲ့တော့အဲ့ဒီပုံမြင်လေးစီပြန်သွားမယ်ဆိုရင်မရကြီးကအဲ့ဒီမလုံညုံတဲ့စိတ်လေးဖြစ်ပေါ်လာတော့မတတိမထားမိဘူးတလောက်စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တလောက်ထိစေနာဟိုလင်းတော်မောင်ရောက်လင်းတော်မောင်ရောက်ကြားပေါ်မှာရောနောက်ပြီးတော့ဒီအဲသူကိုယ်တိုင်ရှာပြတဲ့ဒုတိယဇနီးအပေါ်မှာရောသဘောထားပြွားတဲ့ပုဂ္ဂိုလ်ဒါတော့သဘောထားပြွားတဲ့ပုဂ္ဂိုလ်စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တော်မှာအားငယ်တဲ့ဆက်ဖြစ်တတ်တယ်ဖြစ်တတ်တယ်အားငယ်ဆက်ဖြစ်တယ်တခါတခါဒီကမ္ဘောအင်္ဂလန်မသွားခင်ပေါ့အင်္ဂလန်မှာ22နှစ်ရှိအင်္ဂလန်မသွားခင်သရီးလင်္ကာမှာနေတော့အလဲကျဖျားဖူးလိုက်ပို့ရဘုံဘုံဖျားဖူးကန်ဒီကိုဖျားလိုက်ပို့တယ်ဆွဲတော်ဖျားလိုက်ဆွဲတော်ဖူးဖို့တယ်ဖျားဖူးလိုက်ပို့တယ်ကိုလံဘိုမြို့နဲ့25မိုင်ခွေးတဲ့ကမ္ဘာဟာဆိုတဲ့မြို့လေးမှာနာနာတိတိအရန်ပို့တယ်နန္ဒတိတွေ့တဲ့ခါကျတော့တခါပြေဘုံမုံအဲ့ကိုင်းရခိုင်းမှာဖြားတဲ့နန္ဒတိဝယ်ချင်ဆင်းပြီးတော့ဝယ်မယ်လို့တခါကျတော့ရွေးလိုက်တာလေအကြာရွေးတာကားပေါ်နေကြီးမယ်ဆိုတော့အလုံးနဲ့အကုန်လုံးလှလိုက်ကြီးပဲ1မိနစ်3မိနစ်ဝယ်ချမ်းတဲ့ခေတ်စားပြီးသွားမယ်ထင်တယ်အဲ့လိုမဟုတ်ဘူးကိုင်းလိုက်ချလိုက်ကိုင်းနဲ့ချလိုက်ဆိုင်ရီတော်လေးစုံမှနန္ဒတိတစ်လုံးနှလုံးဝယ်ဖြစ်တယ်ဝယ်လဲဝယ်ပြီးရောကိုဝယ်တဲ့အလုံးကလွဲလို့ဂျန်တဲ့အလုံးတွေကပို့ပြီးတော့လှတဲ့ထင်ရ
ကိုလက်ထဲမှာရှိတဲ့အလုံးအတွဲလို့နော်ဒါတကယ်လှပေဆိုတဲ့အလုံးတွေကိုရွေးဝယ်ထားတာနော်ကဲလက်ထဲလဲရောက်ရောပတ်ဆံလဲခြေပြီးရောကိုလက်ထဲမှာရှိတဲ့အလုံးတွေအရလွဲလို့ကြာတဲ့အလုံးတွေမှာပို့ပြီးတော့လှရမယ်ပို့ပြီးတော့ချိုးမယ်လို့စိတ်ထဲမှာထင်တယ်အဲ့ဒါကစိတ်ခံစားမှုတစ်မျိုးပဲစိတ်ခံစားမှုတစ်မျိုးတရားနာပိဋကတုအိမ်မှာဝတ်စရာတွေအများကြီးပဲအများလူအများစုကဝတ်စရာဝတ်စားတွေအများကြီးမစည်းတဲ့ရောက်သွားရင်အိမ်မှာရှိတဲ့ဝတ်စားတွေမေ့ပြီးတော့ဟိုမှာချိတ်ထားတာလေစက်ရောက်စိတ်ရောက်သွားတာလိုချင်တာလေးကိုတတိမပြုမိရင်အဲ့လိုချင်တဲ့စိတ်တွေတပြည့်ချင်းတပြည့်ချင်းများလာများလာပြီးတော့ဘယ်ထိရောက်သွားနိုင်တော့ဆိုတော့အိမ်မှာရှိတဲ့အဝစားတဲ့အာလုံးတံပိုးလုံးဝကျသွားတဲ့အနေနဲ့ရှိသွားတယ်။တံပိုးတက်တယ်ကျရင်ဆိုတာကစိတ်ပေါ်မှာမူတည်တာဟုတ်။စိတ်ပေါ်မှာမူတည်တယ်။မြန်မာလိုတော့မပြောတတ်ဘူး။အင်္ဂလိပ်လိုကတော့ in the eyes of the beholder ဆိုတာ။တံပိုးကကြည့်တဲ့လူရဲ့မျက်လုံးပေါ်မူတည်တယ်တဲ့။ကြည့်တဲ့လူရဲ့မျက်လုံးကတံပိုးဖြတ်တယ်။မျက်လုံးကတံပိုးဖြတ်တယ်။အဲ့တော့အိမ်မှာရှိတဲ့ကိုယ့်ရဲ့အဝတ်အစားတွေကိုပြန်ကြည့်တဲ့အခါမှာဆိုင်မှာတင်ထားတဲ့အဝတ်အစားလောက်ဆိုင်မှာဆိုတော့ကိုယ့်လက်ထဲမရောက်သေးဘူးကိုယ့်လက်ထဲမရောက်သေးတဲ့အဝတ်အစားလောက်ကိုတန်ဖို့မထားဘူးဆိုရင်ဘဝကပြောင်းပြန်ဖြစ်သွားတယ်လက်ထဲမှာမရှိတဲ့ဟာကိုမှအထင်ကြီးပြီးတော့လက်ထဲမှာရှိတဲ့ဟာကိုအထင်သေးသွားပြီဒါဒုက္ခပေးတဲ့စိတ်ပဲဒါကိုပြောတာအမိုက်ကစားပြတ်တံမီလောင်ချိန်ထားလို့လည်းလှလှပပချိန်ထားတာပဲလိုချင်အောင်ချိန်ထားလိုချင်အောင်ချိန်ထားအဝတ်စားတစ်ထည်ကတော့ဈေးမကြီးသေးဘူးကာတစည်းဆိုရင်အပိုဈေးကြီးဆိုင်ထဲမှာဒီပြခန်းထဲမှာပြထားတဲ့ကားတွေအဲ့ဒါကိုမျက်စိကြမျက်စိကြလိုက်တာနဲ့ကိုစည်းနေတဲ့ကားတံပိုးကြသွားသူ့ကိုလိုချင်တဲ့စိတ်သူ့တံပိုးနဲ့ချားတဲ့စိတ်ကကြသူ့ကိုကြည့်ပြီးတော့မုဒိတာမဖြစ်နိုင်တော့မုဒိတာမဖြစ်နိုင်တော့တော့ကားတစည်းကဒါမဲ့ကားတစည်းဈေးကြီးတဲ့ဆိုပေမဲ့ရှာနိုင်သေးတယ်ဒီအဟောင်းကိုရောင်းပြီးတော့အစ်စ်ကိုဝယ်ရင်နည်းနည်းပဲရှုံးမှာပေါ့အိမ်မှာရှိတဲ့လူကိုအိမ်သားကိုကြည့်ပြီးတော့နော်အဲ့ဒီလိုတံပိုးကျသွားတယ်အပြင်မှာတွေးတဲ့လူကြမှာတံပိုးတက်တယ်ဆိုရင်ဒါကတော့ပြဿနာအကြီးကျက်တက်သွားပြီပေးတဲ့တော့ပြဿနာမတက်ဘူးလားတိတ်မကြသေးဘူးဖြေပါအောင်ပြဿနာတက်လားမတက်ဘူးလားပြဿနာတက်တယ်ဘဝပြောင်းပြန်ဖြစ်သွားနိုင်တယ်ပြည်တယ်အဲ့ဒီလိုစိတ်ခံစားမှု emotion တွေတူပါဘယ်ကနေပေါ်လာမှမသိဘူးပေါ်လာတတ်တယ်ပေါ်လာတယ်ဆိုရင်ပေါ်လာတာလေးကိုလိုက်တိလိုက်ပါလိုက်တိလိုက်တယ်ဆိုရင်အဲ့ဒီတန်တရားဟုတ်တယ်ဖြစ်ပေါ်မလာတော့ဘူးအဲ့ဒီဘလူးမာကြီးနဲ့အဲ့ဒီအမေနဲ့ဒီလိုပဲနိုင်တဲ့လူကနိုင်တဲ့လူကလက်ဦးတဲ့လူကဆိုကြစမ်းဆိုတော့ဒီလိုပဲအနိုင်အနိုင်ယူသွားတာရှုံးတဲ့လူကလည်းပဲရန်ညှိုးထားရန်ညှိုးထားနောက်တနေရာမှာစောင့်နေသူလည်းပြန်ပြီးတော့ကလဲစားကြည့်ရန်ကိုရန်ချင်းပြန်ပြီးတော့တုံနှင်းတဲ့အနေအထားဒါကြောင့်ရန်ကိုရန်ချင်းမတုံနှင်းနဲ့ဆိုတာသူတို့ကိုရည်စူးပြီးတော့ဟောတာမြတ်စွာဘုရားဟောတာနာဟိဝေရေနဝေရာနိတမ္မန္တိတကုတံဇနံရန်ကိုရန်ချင်းမတုံနှင်းနဲ့ဒီလိုပုံစံမျိုးနဲ့နင်းတို့နှစ်ယောက်ဒုက္ခတွေရောက်လာတာဘဝမမနေတော့ဘူးအဲ့ဒီလိုဟောတဲ့ခါကျတော့မှနှစ်ယောက်စလုံးတယောက်ကိုတယောက်မကြောက်တော့ဘဲနဲ့မိတ်ဆွေတွေပြန်ဖြစ်ဘလူးကြီးရလည်းပဲဘလူးမရလည်းပဲအဲ့ဒီမိခင်နဲ့ကလေးလေးကိုပြန်ပြီးတော့ဆောင်းလျှောက်တယ်ဒီမိခင်ကလည်းပဲအဲ့ဒီဘလူးကိုအစာရေစာတွေကြွေးတယ်စိတ်ခံစားမှုအကောင်းပြန်ဖြစ်သွားတယ်
မေတ္တာအခြေခံတဲ့စိတ်ဒီစိတ်ခံစားအောင်ဖြစ်သွားတယ်ဒီနေ့လူငယ်အသိနာမည်ဘုမကျတဲ့မေတ္တာစံရည်ဒါလည်းစိတ်ခံစားမှုပဲစိတ်ခံစားမှုအကောင်းပေါ့ဒီ emotional intelligence ကိုစိတ်ခံစားမှုအသိဉာဏ်ကိုအတူကောက်အဖြစ် EQ လို့ခေါ်တယ် emotional quotients emotional quotients ဆိုပြီးတော့အဲ့လိုခေါ်တယ်အရင်တော့ဒီအကြောင်းတူတွေသိမသိသိမသိစာမေးပွဲဖြေတာအမတ်တရားဘေးအမတ်တရားရတော့ဒါတော်တယ်ညံကောင်းတယ်80ရလူလည်းညံကောင်းတယ်90ရညံကောင်းတယ်သူတို့အကုန်လုံးခုံထူးတွေရကြတယ်ဒီထွက်တယ်အဲဒီလိုမညံကောင်းတဲ့လူတွေးတတ်တဲ့လူအဲဒီလူမျိုးကိုပဲလူတွေကအသိဉာဏ်ရှိတယ်ညံကောင်းတယ်ထင်အဲဒီလိုဝင်ခွင့်ဆံပွဲတွေအောင်တဲ့ဆံပွဲဖြစ်တဲ့အခါမှာအမှတ်ပြန်ပြန်ကြတယ်စာရကျက်နံနဲ့စာရမမိတယ်ခဏနေတင်ချတဲ့တွက်နေတယ်အဲ့ဒီလိုပုံကိုမျိုးကိုအဲ့လိုညံကောင်းတာမျိုး IQ လို့ခေါ်တယ်ခရုံကောက်တော့ EQ လို့ခေါ်တယ်စိတ်ခံစားမှုနဲ့ပတ်သက်ပြီးတော့အသိဉာဏ်ရှိဖို့ရတော့ EQ လို့ခေါ်တယ်မညံဒွေးခွညာနဲ့ပတ်သက်ပြီးတော့အသိဉာဏ်ကောင်းတယ်လို့သူတို့ IQ လို့ခေါ်တယ် IQအခုခေတ်မှာ EQ IQ နဲ့တန်းတူအရေးကြီးတယ်တဲ့ IQ ထက်ပိုပြီးအရေးမကြီးရင် EQ ဒီIQ လောက်အရေးကြီးတယ်။ဘာဖြစ်လို့တော့ဆိုတော့လူအများနဲ့အလုပ်လုပ်တဲ့နေရာမှာကိုယ့်ရဲ့ emotion ကိုယ့်ရဲ့စိတ်ခံစား emotion ကပါတော့နောက်တစ်ဖက်ကိုယ်နဲ့စကားပြောနေတဲ့လူရဲ့စိတ်ခံစား emotion ကပါတော့အဲ့ဒီဟာကိုသိမှလူတယောက်ကခေါင်းဆောင်နိုင်တယ်အိမ်မှာလည်းခေါင်းဆောင်နိုင်မယ်ရက်ွက်ထဲမှာခေါင်းဆောင်နိုင်မယ်ကုမ္ပဏီမှာခေါင်းဆောင်နိုင်မယ်အသင်းဒီနိုင်ငံတော်မှာခေါင်းဆောင်နိုင်အလုပ်လုပ်တယ်ဆိုတော့လူတယောက်ကအတိအစည်းအဝေးထဲမှာလူတယောက်ကသူကြိုက်တာပြောတယ်အဲသူ့အမြင်ကိုပြောပြတယ်နောက်တခြားလူတယောက်ကအဲ့တော့သဘောမတူဘူးသူ့အမြင်ကိုပြန်ပြောဒီနေရာမှာဝိရောဓိဖြစ်နေတယ်မတူညီတာဝိရောဓိအဲ့ဒီဝိရောဓိရဲ့နေပြီးတော့ပฏิပက္ခစန့်ကျင်ဘက်ဖြစ်မလာအောင်ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကသူတို့ရဲ့ခက်စိတ်ခံစားမှုကိုသိရကြောက်နေလို့လားကြောက်နေလို့တခါတည်းအတင်းဆိုပြီးတော့ပြောနေတာလားအထင်သေးမှကြောက်အတင်းဆိုပြီးတော့ပြောနေတာလားအဲ့လိုမျိုးဖြစ်တဲ့ဆိုရင်ခေါင်းဆောင်လို့တဲ့ပုဂ္ဂိုလ်ကဒီမှာခမညာပြောတာလည်းမှန်တယ်ဒါလည်းဟုတ်တယ်ဒါလည်းကောင်းပါတယ်ကောင်းပါတယ်ဆိုပြီးတော့လက်ခံလိုက်ရင်အဲ့ဒီပုဂ္ဂိုလ်ကစိတ်ထဲမှာသူငြိမ်းချမ်းသွားတယ်အတိုင်းတည်းသူငြိမ်းချမ်းအဲ့လိုငြိမ်းချမ်းပြီးတော့မှဒါပေမဲ့အခုအနေထားမှာဒီဉာဏ်ဉာဏ်ကမဖြစ်နိုင်သေးဘူးဒီဉာဏ်ဉာဏ်ကောင်းတော့ကောင်းတယ်ဘယ်ချိန်ဆက်ပြီးတော့ဘယ်ချိန်ကျရင်အကောင့်ထဲ follow ရမယ်ဆိုတာကျွန်တော်တို့ဆက်လက်ပြီးတော့ဆွေးနွေးကြရအောင်ဒီနေ့မဆွေးနွေးရင်လည်းနောက်နေ့တွေမှာဆွေးနွေးရအောင်ဒီလိုသူ့ရဲ့သူနဲ့သူ့ရဲ့အကြံဉာဏ်ကိုနေရာပေးတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒီဘရမပုဂ္ဂိုလ်ပြောရတဲ့ဟာကိုအတင်ညင်းတဲ့ဟာသူနည်းနည်းယော့ပါမယ်။ဘာဖြစ်လို့ဆိုတော့သူကြောက်နေတာကိုဒီကအားပေးလိုက်တာ။အားပေးလိုက်တာ။ကလေးလေးကကြောက်တယ်ဆိုရင်အမေကဘာလို့သားလေးမကြောက်နဲ့။သားလေးကို kain တယ်သားလေးကိုပွေးဖက်ပေးတယ်။အားပေးတယ်။အဲ့လိုပြောရရင်ကလေးကအမေပြောတာကိုနားမထောင်နားလဲတာမဟုတ်ဘူး။အန်ရီဘယ်လိုအားတော့အန်တဲ့ကြီးတယ်မကြီးဆိုကလေးကနားမလဲဘူးကလေးကအမေအားပေးတာပဲနားလဲသူနားတဲ့ဝင်တာကအမေကအားပေးတယ်တနည်းပြန်ဆိုလိုတာကလေးမှဒီနေရာမှာ IQ မတုံးနိုင်တယ်ဘူး
IQ မသုံးနိုင်ဘူးအန်ဒရယ်နဲ့ပတ်သက်ပြီးသူ့ကိုဝေဖန်ဆန်းစစ်ခိုင်းပြီးတော့အစာမဖြေမယ်ဒီကလေးကြဒါပေမဲ့အမေကဒီညမှာ IQ မသုံးဘူးပေါ့သုံးပြီးတော့ကလေးကိုတိတ်တာတော့ကလေးအားပေးတော့ EQ ကိုသုံးတယ်တဲ့ပေးတာပေါ့သုံးတာတော့ EQ ပါဗျာဒါအင်္ဂလိပ်စကားသုံးတယ် EQ သုံးတယ်စိတ်ခံစားမှုအတိညာငါပါလီကချောင်းတယ်ပါလီမချောင်းနဲ့ဒီမှာအမေရှိတယ်အဲ့လိုပြောတယ်ဒါ EQ ကိုင်ပြီးတော့ပြောတယ်စိတ်ခံစားမှုကိုင်ပြီးတော့ပြောတယ်တဲ့အရေးကြီးတယ်ဘုဒ္ဓဝင်တဲ့ကဘုံအမ္မမကြီးညိုတဲ့ဘုဒ္ဓဝင်တဲ့ဇတ်ဒိတ်ဒီအကွက်တစ်ကွက်ပေါ်တော့ဖြစ်စဉ်တစ်ခုမနေ့ကလည်းမြတ်သားမှာဟောခဲ့ပြီးဒီနေ့လဲအောင်ချောပြည်သင်ကြီးမြို့နဲ့အောင်ချောမှာပြောရအောင်တေရဏမင်းသားမွေးဖွားလာတဲ့အခါကျတော့နန်းတော်ထဲမှာအမတ်ကြီးတွေအများကြီးတယ်အဲ့ဒီအမတ်ကြီးတွေထဲမှာ၅ဦးဒီတေရဏမင်းသားကိုသူတို့ကပြည်တင်ဟောကြတယ်လေလေးယောက်ကဟောတာကတေရမင်းသားဟာတကယ်လို့ဘယင်လုံးမယ်ဆိုရင်စัจ java တွေဖြစ်မယ်ဒေါထွက်မယ်ဆိုရင်ဒေါထွက်တရားကျင့်မယ်ဆိုရင်တော့ဘုရားဖြစ်မယ်ဒီလိုဖြစ်နိုင်ခြင်းတစ်ခုသူတို့ဟောတယ်အငယ်ဆုံးအမတ်အငယ်ဆုံးပညာရှင်ဂုဏ်ဒိညာကတော့စัจ java တွေမလုပ်ဘူးတဲ့ဒီမင်းသားလေးကတိအကျအမှန်ကန်အသေးချာတောထွက်မယ်ပြီးရင်ဘုရားဖြစ်မယ်အဲ့ဒီနောက်ပိုင်းမှာကြာခင်မှာကွန်တင်ညတောထွက်ပါတယ်ကွန်တင်ညအမှန်အဲ့အငယ်ဆုံးအမှန်ဘုရားလုံးအေကံဖြစ်မယ်ဆိုပြီးတော့ဟောတဲ့အမှန်တောထွက်ပါတယ်နောက်ပိုင်းကြတော့အရှင်ကွန်တင်ညဖြစ်လာတယ်ပထမဆုံးတရားသိတယ်ပိဇာကြီးတဲ့နာဥရတူဂျန်နဲ့လေးယောက်ကတော့သူတို့တောထွက်မယ်ဆိုပြီးတော့ဟောတောထွက်နှင့်ပြီးတော့တော်ထဲမှာစောင့်နေမယ်တရားကျင့်နေနေမယ်စဉ်းစားကြည့်ခါကျတော့သူတို့ကအသက်ကြီးနေပြီတော်မထွက်နိုင်တော်မထွက်နိုင်နောက်ပိုင်းကြာတဲ့ခါကျတော့သူတို့ရဲ့သားတွေသူတို့လေးယောက်ရဲ့သားတယောက်စီတော်ထွက်ကြတယ်အဲ့ဒီ၄ယောက်နဲ့ကွန်တညာနဲ့ပေါင်းလိုက်တဲ့ခါကျတော့၅ဦးဖြစ်သွားတယ်ပင်စာဝကီတေရမင်းသားတော်မထွက်ခင်ကလေးကသူတို့ကတေရမင်းသားဖျားဖြစ်မဲ့ယုံကြည်ပြီးတော့တေရမင်းသားပုံမှန်အယံကိုတရားတရားဖြစ်အယံကိုယုံကြည်ညာနှုံးဖြစ်ယုံကြည်ဟိုကလုံးဝတရားမကျင့်သေးဘူးနန်းတော်ထဲမှာအိမ်တော်ပြုတယ်နားပြီးတော့သားလေးမွေးတယ်ตาလေးမွေးတယ်ဒီနေ့ကြမှာအိမ်ဒီအိမ်ရဒီထောင်လူတို့ဘောင်ကိုစွန့်ခွာပြီးတော့ယဟန်ဘောင်ကိုရာကျူတာတောထွက်တာတရားအချိန်ပြည့်ကြင်ကြံဖို့အတွက်စတင်လှုပ်ဆောင်တယ်အာလုံးသိထားတဲ့ဘုဒ္ဓဝင်တေရမင်းသား6နှစ်ပတ်လုံးတရားကျင့်နေတဲ့ချိန်မှာပင်စာဝကီကလိုက်ပြီးတော့ပြုစုတချို့နေရာမှာအနိကပြုစုတချို့နေရာမှာခဝဲနေပြုစုရင်ဥပမာအာလံကာရမတုဒ္ဒကာရမဘုရားအဲ့ဒီဆရာကြီးတည်းစီမှာသွားပြီးတော့တေရမင်းသားအခုယဟန်ကောရမပြောမှာပေါ့ဘုရားမဖြစ်သေးဘူးယဟန်တော့ဖြစ်နေပြီယဟန်ကောရမမထေမြတ်တရားထကျင့်တဲ့ချိန်မှာပင်စာဝကီ၅ဦးပါတယ်ဆိုတာတော့မှတ်တယ်လေပြောတာမကြဘူးအဲ့ဒီအာလကကာလမနဲ့ဥတ္တကရာမဗုဒ္ဓတို့ဇီမာရတဲ့တရားနဲ့မတင်းတိမ်မဲနဲ့ဒီတရားတွေကဒီတကယ်ရှားတဲ့တရားတွေမဟုတ်သေးဘူးဒုက္ခကိုအပြီးအပိုင်ဖ
ဖြည့်ရှင်း ပေးနိုင်တဲ့ ပြဿနာကို ဖြည့်ရှင်း ပေးနိုင်တဲ့ တရားမဟုတ်သေးဘူး ဆိုတာ သိတဲ့ခါကျတော့ အဲ့ဒီ ဆရာတွေကို ထားခဲ့ပြီးတော့ ဒုက္ခရစရိယာ သွားကျင့်တာ အားလုံး သိတဲ့တိုင် ဒုက္ခရစရိယာ ကျင့်တဲ့အချိန်မှာ ပင်စာဝကိ 5 ဦး အနိကပြုစုတယ် ဒါလည်း အားလုံး သိတယ် ပင်စာဝကိ 5 ဦး ကိုယ်တိုင်လည်း ပဲ သူတို့လည်း ကျင့်ကြတယ် ဒါပေမဲ့ ယဟန် ကောရမလောက် သူတို့က မကျင့်နိုင်ဘူး ဖျား အလောင်း ယဟန် ကောရမလောက် မကျင့်နိုင်ဘူး ဝိရိယ အနေထား မတူဘူး တဏိဌာန် အနေထား မတူဘူး ကယုဏ အင်အား အနေထား မတူဘူး ဉာဏ်ပညာ အနေထား မတူ မတူတဲ့ခါကျတော့ သူတို့ 5 ဦးက ဖျား အလောင်း ယဟန် ကောရမ ကို ပို့ပြီးတော့ ကြီးညို အရာကြီးညိုဒီလိုကြီးညိုတဲ့ကြားထဲနေပြီးတော့ဖရာအနောင်ကတော့ဒီဒုက္ခရစရိယာတဲ့ဒီအကျင့်ကိုကိုညင်ပန်းပြီးတော့ကျင့်ရတဲ့အကျင့်ဆက်ထော့ချေခေါ်တယ်အတ္တကီလမတာမျိုးကဒီအကျင့်ကိုကျင့်တာလောက်ရမယ့်ဟာတွေသူတို့ပြောထားတဲ့ကျမ်းစာတွေငါလောက်တာ အကုန်လုတ်ပြီးပြီရချင်တဲ့တရားမရသေးဘူးရချင်တဲ့အတိညာမရသေးဘူးဒါကြောင့်ဒီနီးကမဟုတ်သေးဘူးထင်တယ်ဆိုတော့ဒီနီးကိုလည်းစွန့်ပြစ်လိုက်ရောစွန့်ပြဘယ်လိုစွန့်ပြရအောင်ဆိုအစာရေစာကိုနည်းနည်းပဲစားတယ်နေပြီးတော့ဒီထမင်းတစ်လုံးတော့ပဲစားတယ်အဲ့လိုအခက်ခဲတဲ့အကျင့်တွေကိုထားခဲ့တယ်ထားခဲ့လို့ဆိုတော့စားပြန်စားတယ်ပေါ့အလုံးတည်တဲ့အတိုင်း သူစားတာကတဲ့နှုတ်ကနာဆုံးဖုံးအဲ့ဒီဟာကိုပင်စားကိငါးဦးကအယံအထင်လွဲသွားတယ်။အော်ယဟန်ကောရမတိဘုရားဖြစ်မယ်လို့တို့ထင်ပြီးတော့ဒီမှာနှစ်ပေါင်း20ကျော်တော်ရမတို့လာပြီးတော့စောင့်နေဘုရားကျင့်ပြီးတော့စောင့်နေတကယ်တော့မဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။သူတို့ပေရင်ကိုလည်းသူတို့ကပြန်မယုံကြည်တော့ တို့ကိုယ်တိုင်ပေရင်တွေ့တာအခုကျတော့တို့မယုံကြည်တော့ဒီမှာသမင်းပြန်စားပြီးပြန်ပြီးတော့စိတ်ခံပြီးမယုံကြည်တော့ဘူးဆိုတာဆိတ်ပြတ်ပြီးစိတ်ပြတ်တာကိုပါဠိလိုဒေါသလိုခေါ်တယ်ဘာလို့ခေါ်တော့ပေးတယ်ဒေါသတဲ့ဒေါသစိတ်ပြတ်တာဟုတ်ဒေါသ စိတ်ခံစားမှုအကြဒီအကြစိတ်ခံစားမှုပေါ့အနှုတ်စိတ်ခံစားမှုအဖြတ်သဘောစိတ်ခံစားမှုဒီလိုခေါ်ပါဘီဇာဂီငါဟုကတမာရီကောင်းတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီစိတ်ပြတ်တဲ့သူတို့သိငါတို့စိတ်ပြတ်နေပြီဆိုတာသိတယ်ဒါပေမဲ့အဲ့ဒီစိတ်ပြတ်တာကိုဘယ်လိုကင်တွယ်ရမလဲဘယ်လိုဘယ်လို အင်္ဂလိပ်လိုပြောရင်အင်ဂါဆိုတော့တည်တယ် အင်ဂါ management ကိုမသိဘူး အင်ဂါ management ဒေါသဖြစ်လာရင်ဒါဒေါသဖြစ်နေပြီဆိုတော့တည်ဒါမှမဟုတ်ဒီဒေါသဒီထက်ပိုပြီးတော့မကြည့်ထွားအောင်နောက်အခုစကားပြောနေစဲဆိုစကားပြောတာမကြည့်အောင်ထမင်းစားနေတယ်ဆိုထမင်းစားတာမကြည့်အောင်စီးပွားရေးလုပ်နေတယ်ဆိုစီးပွားလုပ်နေတာမကြည့်အောင်လူမှုရေးဒါမှမဟုတ်နိုင်ငံရေး လုံးနေတဲ့လုပ်ငန်းတွေမကြည့်ခိုင်းအောင်ဒေါသကအနိုင်ယူမသွားအောင်ဖုန်းလုံးမသွားအောင်ဘယ်လိုလုပ်ရမလဲဆိုတာပင်စားဦးကငါတို့မသိဘူးတဲ့ပေးတတ်တော့တည့်ရလားမသိဘူးမသိလို့ပဲသူတို့ကမြတ်စွာဘုရားမကြာခလေးခင်နောက်ထပ်အရက်ပိုင်းမလို့တော့တယ်အရက်ပိုင်းမလို့တော့တယ်ဘုရားဖြစ်တော်အဲ့ဒီဘုရားဖြစ်တော်သူတို့မမြင်လဲရဘူးပေးတယ် မကြိုက်ဘူးအစာပြန်ပြီးတော့စားရမကြိုက်ဘူးဒုက္ခရစရိယာမကျင်းတော့တာကိုမကြိုက်တော့ဘူးစိတ်ပြတ်တယ်မကြိုက်ဘူးအဲ့ဒေါသတွေတစ်ခုပြီးတစ်ခုဖြစ်စိတ်ထဲကနေလည်းအဖံတွေးပြင်းတွေးပြီးတော့ဘာဖြစ်သွားတော့သူတို့ဖျားဖြစ်မဲ့ယဟန်ကောရမကိုစွန့်ခွာပါတယ်
ဗုဒ္ဓခါရောက်ဘူးတဲ့လူသိပါလေနေရင်စရာမြက်နဲ့သူတို့ထွက်ခွာသွားတဲ့မိရံကဘလောက်ဝေးတော့ဖာနေဒီမိရံဘလောက်ဝေးအခုကားလမ်းကောင်းကောင်းကားကောင်းသွားတာလေ9နိုင်6နိုင်ခီးစီရခီးသွားတယ်မော်တော်ဝေးနဲ့မော်တော်လမ်းကောင်းကဘုံတို့ဗုဒ္ဓခါဆာပြီးတော့ရောက်တဲ့93မိနစ်တော့ဆိုရင်အဲ့ဒီလိုဟာတွေမရှိသေးဘူးလမ်းတွေကအဲ့လိုမကောင်းဘူးအကြိုက်စီရကားလည်းလိုကားကောင်းတွေတည်းမရှိသေးဘူးအကြိုက်စီရခါနာနေအောင်စီရပြီးခဲ့တဲ့နှစ် 2500 ကပင်စားရကီညာလမ်းလျှောက်သွားတာအဲ့လမ်းအကြိုက်သွားဘုရားဖြစ်တာနဲ့ဓမ္မစကြာတရားဝဟောတာနဲ့ဆိုရင်ရက်ပေါင်း60กว่า49ဒီရက်60ထဲမှာ49ရက်နှုတ်ရခါဆို17ရက်အဲ့တော့မြတ်စွာဘုရားကဒီဘောရကာနေပြီးရောဗာနတိကိုခยีထွက်တာလေရောက်အောင်သွားခြေချင်းနဲ့ရောက်အောင်ပါအ ਨੇ ဆုံး10ရက်17ရက်လောက်ကြာ17ရက်အများဆုံးပေါ့နော်အ ਨੇ ဆုံးဘယ်နှစ်လောက်ကြာမယ်ဆိုတော့မသိဘူးဖြစ်နိုင်ချေရတော့10ပတ်ဝန်းကျင်လောက်ဟိုနဲ့အဲလမ်းလျှောက်ရတယ်ကောရမမြတ်စွာဘုရားဖြစ်မဲ့ယဟန်ကောရမဘုရားလုံးယဟန်ကောရမကိုဒီတိုင်းဖြစ်ထားပြီးတော့သူတို့ကထွက်သွားပါပြောလို့ဆိုတော့အင်္ဂလိပ်လို motivation ဆိုတာလေ motivation ဆိုတာလှုပ်ချင်အောင်အားပေးတယ်ကိုယ့်ကိုအားပေးတယ်ဆိုရင် motivation မရှိတော့ဘူးဒါကြောင့် EQ မရှိတဲ့လူတွေအားတဲ့အလုပ်ကောင်းအောင်လုပ်နေတဲ့ဒီလိုပဲအခက်အခဲနဲ့ပါတွေ့လာပြီဆိုရင်စိတ်ဓာတ်ရကြပြီးတော့ရှေ့ဆက်ပြီးလှုပ်ချင်တဲ့စိတ်တွေကျက်ပြောက်နှက်ပြောက်ပြောက်သွားတယ်ကျေးဇူးတော်ရှင်တိရဂုဆရာဘုရားကြီးပရဟိတလုပ်ငန်းတွေလုပ်လာတာခက်ဆက်ဆက်ခက်ခဲမြူးမြူးကြိုလာတာဒီမှာခုလေးတင်အုံကျော်တိရဂုဆေယုံရောက်ခဲ့တယ်အဲကြည့်ပြီးတော့ဆရာတော်ကြီး motivation you know how to motivate yourself ကိုယ့်အကိုဘယ်လိုအားပေးရမယ်အလုပ်တစ်ခုကိုလုပ်တယ်ဆိုရင်ကိုယ့်ကိုအားပေးတတ်မှဖြစ်တာတဏိဋ္ဌံလို့လည်းခေါ်တယ်ဒီနေ့မှဘုရားတော်ဂေါရမမြတ်စွာဘုရားကတော့သူ့ကိုစွန့်ခွာသွားတဲ့ပင်စားကြီး၅ဦးကိုစိတ်မပြတ်သူကနားလေတယ်အော်သူတို့ကမှဒီဒုက္ခရစရိယအလုပ်မဖြစ်ဆိုတော့သူတို့မှမသိတာဒါလေးကိုတို့အဟုတ်ထင်နေတာငါကလည်းအဟုတ်ထင်ပြီးတော့ငါလည်းတကယ်လုတ်ခဲ့တာတကယ်လက်တွေ့လဲစမ်းကြည့်ရောဒီဟာမဟုတ်ဘူးဆိုတာငါသိပြီတို့ကမသိဘူးတို့နားလဲပြီးတယ်နားလဲအဲ့တော့အသိဉာဏ်လို့ခေါ်တယ် emotional intelligence ကိုဘုရားမဖြစ်သေးဘူးနော်ဘုရားမဖြစ်သေးဘူးတော်တာမပြတ်အောင်လဲနေတတ်တယ်ပင်စားဝကီသူ့ရဲ့လောဘကံပဲပင်စားဝကီတည်းသူ့ရဲ့အလုပ်ကျွေးပင်စားဝကီတည်းတော်တာဖြစ်နေတယ်ဆိုတာကိုသူတို့ရဲ့ emotion သူတို့ရဲ့စိတ်ခံစားမှုကိုလည်းသိတယ်နားလေတယ်အဲကြောင့်ကိုယ်စိတ်ခံစားမှုကိုလည်းသိသူများစိတ်ခံစားမှုကိုသိရတာ EQ သိပြီးတော့ဘယ်လိုကင်တွယ်မယ်ဆိုတာသိမြတ်စွာဘုရားဒီနေရာမှာတော့သူ့ကိုယ်သူပြန်ပြီးတော့ gain တွေ့နေတယ်။ဘုရားမဖြစ်သေးတော့ပင်စားကြီး၅ဦးတည်းကတော့မ gain တွေ့နိုင်သေးဘူး။သူတို့ကလည်းထွက်သွား။ပြောနားလည်းအောင်ပြောသူတို့ကလက်မခံဘူး။ထွက်သွား။အဲ့ဒါနဲ့မြတ်စွာဘုရားကအတ္တဤအတ္တနာကိုသူ့ကိုယ်သူပြန်ပြီးတော့အားကိုးရနိုင်ခြင်း။ motivation ပင်စားကြီး၅ဦးစီရနေမလာတော့ဘု து စီရနေလာတော့သူ့ကိုယ်သူ့ရင်ထဲကနေသူ့နှလုံးသားထဲကနေပဲလာတယ်။
သူ့ကိုယ်သူပြန်အားပေးရတယ်။အဲ့လိုပဲတရားနာပိဋကတ်တို့ဘဝမှာတခါတခါမိတ်ဆွေတွေကကိုလှုပ်တာကိုနားမလည်ဘူးဆိုရင်အဲ့ဒီအချိန်မှာနံပါတ်၁သူတို့ကိုပြန်ပြီးတော့အထင်မလွဲနဲ့သူတို့ကိုနားလည်အောင်ကြိုးစားပါ။သူတို့ကိုနားလည်မှကိုကလည်းပဲကိုလှုပ်နေတဲ့အလုပ်ကိုဆက်ပြီးတော့လှုပ်ချင်တဲ့ motivation ရှိမယ်။ဒီနှစ်ခုကဆက်ဆက်နေတယ်။သူတို့ကိုကဒေါသဖြစ်လိုက်ပြီးအထင်လွဲလိုက်ပြီးဆိုရင်ဒီအလုပ်ကိုဆက်လုပ်ဖို့ motivation စိတ်ဓာတ်အင်အားလည်းပဲနှဲသွားတယ်။နှဲသွားတယ်။သူတို့ကတခုခုပြောတယ်ဆိုရင်လည်းဟာသူတို့ငါ့ကိုပြန်ပြီးတော့တိုက်ခိုက်ပြန်ပြီးမကူညီနေမခါ့ကိုပြန်ပြီးတော့တိုက်ခိုက်နေပြီဆိုပြီးတော့ကိုကသူတို့ကိုပြန်ပြီးတော့မကောင်းတာပြောသူတို့ကကိုယ်ပြန်မကောင်းတာပြောအဲ့ဒီလိုလုပ်တယ်ဆိုရင်နှစ်ဖက်စလုံးကအချင်းချင်းမကောင်းပြောနေကြတာကဲနေကြတာအတူတူအနုနုပဲတဲ့ဘယ်သူကမှဘယ်သူတည်းမသာအောင်ဒီနေရာမှာမြတ်စွာဘုရားပင်စားကြီးနဲ့ပါဆိုတော့မြတ်စွာဘုရားကစိတ်တက်မကြအောင်သူတို့ကစိတ်တက်ချာမြတ်စွာဘုရားသူ့ကိုယ်သူပြန်ပြီးတော့အားပေးနေ motivation ရှိပင်စားကြီးငါ့ကို motivate လုပ်လို့အားရှိနေတာမဟုတ်သူ့ကိုယ်သူ motivate လုပ်ဘာဖြစ်လို့တော့ဆိုတော့သူလှုပ်ချင်တာကိုသူသိတယ်သူရဲ့စိတ်ခံစားမှု emotion ကိုသူသိတယ်ပင်စားဝကြီးရဲ့ reaction သူရဲ့စိတ်ခံစားမှု emotion ကိုလည်းသိတယ်အဲ့ဒီကုံအဲ့ဒါနောက်ဆုံးကြော်ရတဲ့ကုံပဲအဲ့ဒီတောင်နောက်ဆုံးကြော်ရတဲ့တောင်အဲ့ဒီတောင်ကိုကြော်ပြီးတော့ဘောရိပင်အောက်မှာထိုင်တဲ့အခါကျတော့ဒီစိတ်ထဲမှာဒီအနုတ္တရခေါ်တာပေါ့နက်နက်နဲနဲဒီရှိတဲ့ negative emotion တွေစိတ်ခံစားမှုအဆိုးကြီးတွေအမနာမအားကောင်းတဲ့မှန်ပြောင်းတဲ့တူတဲ့စံတရားတွေနောက်ပြီးတော့သမာဓိဒီတတိတရားတွေမကင်ရှိပါထဲမှာပါတဲ့တမာတတိတမာတန်ဝါဆိုတဲ့ပညာတရားတွေအဲ့ဒီတရားတွေနဲ့ကြည့်တဲ့အခါကျတော့နောက်ဆုံးခေါင်းမော့လာတဲ့အနုတရားအဲ့ဒီအနုတရားကိုပုံဖော်ထားတာမြတ်စွာဘုရားကိုစစ်လာတိုက်တယ်လို့ပြောတယ်လीစစ်လာတိုက်တယ်လို့ပြောတယ်အဲ့ဒီမန္နစစ်တပ်ပြည့်ပြည့်စုံစုံလက်နက်တွေကဘာပဲဖြစ်သွားတော့ပိုင်းပဲဖြစ်ဘုရားစိတ်နှလုံးတော်ကိုအန္တရာယ်မပြုနိုင်တော့ဘာလို့မပြုတ်နိုင်တော့မြတ်စွာဘုရား။အော်ဒီတိုင်းမှာဖြစ်နေတဲ့ငါယင်တိုင်းမှာဖြစ်နေတဲ့အနုတရားတွေဒီအနုတရားတွေဒါတွေကစိတ်ခံစားမှုဟုတ်အရင်အမြင့်တွေအရန်ကိုလေးနဲ့အမြင့်တွေနဲ့အရင်မြတ်တွေပဲအဲ့ဒါကိုကြည့်ကြည့်ပြီးတော့ဒုက္ခနေနဲ့မြင်နေကြည့်ပြီးတော့သမုဒိယအနေနဲ့မြင်နေကြည်ရင်ကြည်နေအဲ့ဒီလိုဒုက္ခနိရောဓကိုရောက်သွားတာရောက်သွားပြီးတော့မြတ်စွာဘုရားဖယ်ဝေချွားတော့49ရက်ဗုဒ္ဓဂာမနေပြီးတော့ဗုဒ္ဓဂာဒီပါဏတိကိုချွားတယ်မိဒီပင်စားကြီး9ဦးစီချွားတယ်ပြန်ပြီးတော့စဉ်းစားကြည့်မိတ်ဆွေဟောင်းနေပြန်ပြီးတော့တွေ့တယ်မြတ်စွာဘုရားကသူမြတ်စွာဘုရားကသူတို့ကိုလာခဲ့ငါဒီမှာတရားတွေသိပြီငါလာခဲ့ငါနင်တို့ကိုပြောပြမယ်ဒီလိုခေါ်တာမဟုတ်ဘူးစာနဲ့ဆင့်ဆိုတာမျိုးမဟုတ်ဘူးပေါ့လှမ်းခေါ်တာမဟုတ်အဲ့လိုလှမ်းခေါ်မယ်ဆိုမြတ်စွာဘုရားကသူတို့စီကိုကြွသွားတယ်လူနှစ်ယောက်ရံဖြစ်တယ်လူတစ်ယောက်ကထွက်သွားတယ်ထွက်သွားလူနောက်ကိုနောက်တစ်ယောက်ကလိုက်သွားတယ်ဆိုရင်အဲ့ဒါကိုမြန်မာလိုဘယ်လိုခေါ်တော့ပြန်ချော့တယ်ပြောတာဒီနေရာမှာလည်းပဲပင်စားကြီး၅ဦးခေါ်တာခယုနာနဲ့ပြန်ချော့တယ်လို့ဒါကလေးစကားပြောမယ်ဆိုရင်ပြောနေတာပေါ့
ญาติสาวพยาก็กยุณาเนี่ยที่ที่สารลีบาซีโกฉ่อไปแล้วไต่ได้ญาติสาวพยาจ้วงลาแล้วเนี่ยกะซะเอ้โหมาสิงคันเนี่ยปู่กุยอสาตอกค้านเนี่ยเปลี่ยนไปแล้วสารีหลุลาเนี่ยบ่ตู้มาไม่จุซูเนี่ยกะดีเนี่ยเลิกไล่ได้อนายอมลาแล้วกะซะบ่ตู้มาไม่หนีไหนบาโลไม่หนีไหนเนาะญาติสาวพยาก็ ตุ้มมาชื่อได้สึกขันษามุกะเมตตาฤกยุณาฤอะไรเนี่ยล่ะเต็มมาแล้วลักษณะลงมาไม่ชื่อลงมาไม่ชื่อนี่มันก็เอาญัณนาแล้วไปจีลิ้นนี่ล่ะอันเนี่ยเนี่ยไปได้ตัวไปฉิเสือหรือว่าฉิเสือป่าวยิกันได้ตัวแค่เอ้อน่ะเนี่ยตรุกูเตียนฮ้อมาแล้วแล้วก็ตรุอ่ะแล้วไม่คันจริงดิสึกแท้มา ခလခုလူဒီဖြစ်နေတာလည်းရှိနေသေးတာပဲမယုံခြင်းတည်းအဲ့ဒီအီမိုရှင်းကိုမျက်စောပြပြတည်တယ်အဲ့ဒီစိတ်ခံစားမှုလို့အဲ့ဒါနဲ့မျက်စောပြပြလို့ဒီမှာကြည့်အခုငါပြောတဲ့ဟာကငါတို့နင်တို့အတူတူချောင်းနဲ့လောက်တူနေတာငါဒီလိုစကားမျိုးပြောဖို့လို့လားငါကအသက်အဆန်းတွေ့လာတယ်တရားတွေ့လာတယ် အချင်းလေးပေးပြီးတော့နားထောင်ကြည်စမ်းပါတခါတခါချောပင်စားကြည့်နော်အဲ့လိုချောပြီးတော့ပြောပြခါကျတော့ဓမ္မစကြာတရားဖြစ်လာဓမ္မစကြာတရားဟောတာနဲ့တခြားတရားတွေဟောတာတခြားသုတ်တာပါကွာတော့ဆိုတော့ဓမ္မစကြာဟောတာမြတ်စွာဘုရားကသူ့ကိုတွေ့နေနေဟောတာသူ့ကိုတွေ့နေနေဟောတယ်တရားနာတဲ့ပုဂ္ဂိုလ်ကိုတရားသင်ပေးတဲ့ပုံစံမျိုးတဲ့သူ့ကိုတွေ့နေနေဟောကြ ตุกุฎิเนี่ยนะถ้าจังติสัญญ์กตัญญ์ဆိုတော့ဓမ္မစကြာထဲမှာပဲရှိတယ်အဲ့အချိန်မှာကတဉ္ဏဆိုတာလေတစ္ဆာ၄ပါးကိုတစ္ဆာဒီဒုက္ခတစ္ဆာကိုတည်ပြီးပြီးသမုဒယကိုဖယ်ပြီးပြီးနိရောဓကိုဆောက်ရောက်ပြီးမျက်မှောက်ပြုပြီးပြီးမေဃတစ္ဆာကိုပွားများပြီးပြီးဆိုတာဘသူပဲရှိတော့6ရောက်ရှိအဲ့မှာပင်စားကြီး5ဦးနဲ့မျက်စောဖရာ 6ပါးရှိတယ်ဘသူကပဲအဲ့ဒီကတဏညာလုပ်ပြီးတော့မျက်စောဖရာပဲလုပ်ပြီးတယ်ကတဏညာမျက်စောဖရာပဲရှိတဲ့အဲ့အချိန်မှာအဲ့ဒါသူ့ကိုတွေ့ဖို့သူပြောကြတယ်ပြဿနာရှိတာပြီးဒုက္ခရှိလာဆိုဘယ်လိုလုပ်ရမလဲဘယ်လိုကန်တွယ်ရမလဲစိတ်ခံစားဖို့ဘယ်လိုကန်တွယ်ရမလဲဘယ်လိုအီမိုရှင်ဖြစ်လာဘယ်လိုမန်နေဂျ်လုပ်ရမလဲကိစ္စညာအဲ့ဒီကိစ္စညာလည်းပဲဘသူကပဲသိတယ်မျက်စောဖရာပဲသိ ဒုက္ခကိုတည်တာတော့ပင်စားကိငါးဦးလည်းတည်တာပေါ့ဒုက္ခကိုတည်လို့သူတို့တော့ထွက်ချတယ်လေတရားတွေအလောင်းအားထုတ်ကြတယ်သစ္စာညာတော့သူတို့လည်းတည်တယ်တည်တဲ့အတိုင်းကတော့ကွာခြင်းကွာမှာပေါ့မြတ်စွာဘုရားနဲ့ဒါမှမဟုတ်သူတို့လည်းတည်သူတို့လည်းတည်ဆိုလိုတာကဓမ္မစကြာကိုမြတ်စွာဘုရားက ပင်စားကိငါးဦးကိုပြောပြနေမှာပင်စားကိငါးဦးကိုဟောတာတဲ့ပင်စားကိငါးဦးကသူဖျားဖြစ်ပြီးသက်ပြေရညာရပြီဆိုတာကိုနားလဲအောင်ယုံကြည်အောင်မြတ်စွာဘုရားကသူ့ရဲ့ကိုတွေ့တရားရတဲ့ကိုတွေ့ကိုပြန်ပြီးတော့ပြောပြတာဒါကြောင့်သစ္စာ၄ပါးဟောတာချင်းတူရင် တခြားတုတ်တန်နဲ့ဓမ္မစကြာတုတ်နဲ့ကွာတာကတရား၄ခုရတယ်မြတ်တရားကြတော့မြတ်စွာဘုရားသူ့ရဲ့ကိုယ်တွေ့ဟောတာမြတ်စွာဘုရားသူ့ရဲ့ကိုယ်တွေ့ဟောတဲ့ဟာတွေတခြားတုတ်တန်နဲ့ရှိပါဥပမာဆူလာတစ္စကတုတ်တို့အဲ့ဒါဘောဒီဘုရားအောင်ဖြစ်စင်တော့ဘယ်လိုချင်းတယ်အဲ့ဒါမျိုးတွေပြောပြတာတွေရှိပါတယ်အဲ့တော့ဒီနေရာမှာဆိုချင်တာကမြတ်စွာဘုရားကပင်စားကိငါးဦးကို သူ့ကိုပြန်ပြီးတော့နားထောင်ခြင်းအောင်သူ့ပုံမှန်ပြန်ပြီးတော့ယုံကြည်မှုရှိအောင်မြတ်စွာဘုရားကပင်စားကိငါ့ကိုရှိတဲ့နေရာကိုကြွသွားလိုက်တယ်ကြွသွားလိုက်တယ်နောက်တစ်ခုကသူတို့ကိုပြောတာကဒီမှာကြီးစမ်းမအောင်ဒါအရင်တော့ကပြောဘူးလို့လားမပြောဘူးဘူးအဲ့လိုပြောပြတော့ အဲ့လိုထောက်ပြပြီးပင်စားကိငါးဦးကတကယ်သူတော်ကောင်းနေတကယ်တမန်တော်ရှိတဲ့ပုဂ္ဂိုလ်တွေတရားကိုတကယ်ယုံကြည်လေးစားနဲ့ရှာနေတဲ့ပုဂ္ဂိုလ်တွေဆိုတော့သူတို့ချက်ချင်းသိတယ်တကယ်
ปัญญาရှိကြီးတယ်ဟုတ်ပေအနန္တုတေတုဓမ္မေတုဘုသူမမချဘူးသူတို့ထွက်ခွာပြီးမှမြတ်စွာဘုရားကတည်တဲ့တရားသစ္စာ၄ပါးတရားအဲ့လိုပြောပြီးတော့သူတို့ရဲ့ သူတို့စိတ်ထဲမှာဘလောက်ဒီစိတ်ထဲကြားထားတယ်အခုထပ်ပြီးတော့သူတို့စီရောက်လာတော့စိတ်ထဲလည်းဘယ်လိုနည်းနည်းလင်းလာတယ်အခုငါ့ကိုနေရာပေးပြီးနေရာထိုင်ခင်းပေးပြီးဒါမဲ့ဘလောက်ကကြာနေသေးတယ်ဘလောက်ကမြင့်နေသေးတယ်သူတို့စိတ်ထဲဘယ်နေထားမှရှိနေသေးတယ်စိတ်ခံစားမှုသူတို့စိတ်ခံစားမှုမြတ်စွာဘုရားကအတ္တတိတိတော်မူတယ်ဒါကြောင့်မြတ်စွာဘုရားသူတို့ကိုတရားဟောလိုက်တော့သူတို့တရားတွေရသွားတယ်တဲ
ဒီတော့ဟောတာယန္တာအပါ60ပြည့်သွားတဲ့အခါမှာမြတ်စွာဘုရားကအဲ့ဒီယန္တာမထေအပါ60ဒီတိုင်းအေးအေးဆေးဆေးဖိုးတရားကိုဖိုးဝန်စားပြီးတော့ဒီတိုင်းအေးဆေးဆေးမနေအောင် တရားဟောအောင်မြတ်စွာဘုရားဘယ်လိုမိုတီဗေးရှင်းပေးတော့ဘယ်လိုမိုတီဗေးလုပ်တော့ဘယ်လိုအားပေးတော့ဘယ်လိုဆွဲဆောင်တော့စည်းရုံးတော့တင်တို့ကလည်းပဲလူမြောက်ပြီတဲ့ငါကလည်းလူမြောက်ပြီတူတူပဲအဲဒီစကားလေးကမြတ်စွာဘုရားဒါအီမိုရှင်းမန်နေဂျာမှာအရန်ကောင်းရန်တာမတင်မြတ်တကိုထပ်ပြီးတော့အားပေးလိုက်တာ တရားကျင့်အောင်တော့အားပေးပြီးတရားရပြီးပြီတရားထပ်ပြီးတော့ဟောအောင်ပြန်မှန်းခံပြီးတော့တရားဟောအောင်ပြောတဲ့နေရာမှာမြတ်စွာဘုရားအီမိုရှင်း management ဘယ်လောက်ကောင်းငါကလည်းဒီကိလေသာတွေအကုန်လုံးလွတ်မြောက်ပြီနင်တို့ကလည်းအကုန်လုံးလွတ်မြောက်အကုန်လုံးထူတန်းထူတူပဲဆိုလိုတာကကိုယ့်ဟာကိုယုံကြည်ပါတွားပြီးတော့အလုပ်လုပ်ပါ တကြောင်တဲကိုနှစ်ပါးမသွားနဲ့တပါးတဲ့သွားလူကနဲတာကိုနဲနဲနဲကျဲကျဲဝိုင်းနေနဲနဲနဲဖာလို့တာတော့ပေးတတ်တော့နဲနဲနဲကျဲကျဲဝိုင်းနဲနဲနဲကျဲကျဲဝိုင်းနဲပုဂ္ဂိုလ်မှာပုဂ္ဂိုလ်တွေမှာအများကြီးဝန်ထုတ်ဝန်ဖို့ထမ်းရတယ်အဲ့ဒီလိုထမ်းကြအောင်ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကဘာလို့ရတော့လဲ motivate လုပ်ရတယ်စီးအောင်ရတယ်မြတ်စွာဘုရားစီးအောင်ဘလောက်တော့ တရားမသိသေးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲခယုဏဖြစ်တယ်အဲ့ဒီမဟာခယုဏတော့နဲ့မြတ်စွာဘုရားကစီးရုံ အချင်းချင်းလိုက်ရင် emotion management မိမိရဲ့စိတ်ခံစားမှုကိုပြန်ပြီးတော့ကိုယ်ကယ်နိုင်တယ်ထိန်းချုပ်နိုင်တယ် အတိညာစိတ်ခံစားမှုအတိညာဆိုတာကအနောက်နိုင်ငံကပညာရှင်တွေစိတ်ဒီစိတ်ပိုင်းဆက်ပညာရှင်တွေလုတ်တယ်ဆိုပြီးတော့ဗုဒ္ဓဘာသာတရားကိုယူပြီးတော့လုတ်တာတန်ယိုဂိုးမန်ဆိုတဲ့ဘုရားအီမိုရှင်အင်တယ်လီဂျင့်ဆိုတဲ့သူရဲ့စာကိုကမ္ဘာကျော်စာအုပ်နော်အီမိုရှင်အင်တယ်လီဂျင့်ကိုသူကစိတ်ဓာတ်ပေတဲ့အနောက်တိုင်းစိတ်ပေတဲ့အထက်မှာလိုက်ရှာတယ်ဒါလောက်သိမရှိဘူး သိမရှိတဲ့ခံစားတော့ဗုဒ္ဓဘာသာတရားကိုလေ့လာတယ်နှစ်ပေါင်း30လေ့လာပြီးတော့မှသူရေးထားတဲ့စာအုပ်ပါနှစ်ပေါင်း20 30လေ့လာပြီးရေးထားတာအဲ့ဒီထက်မှာ emotion management ကောင်းအောင်EQကောင်းအောင်ဆိုရင်ထွက်တဲ့ဝင်တဲ့လဲကြည့်ပေးပါအာနာပါနာလုပ်ပါခေါင်းပေါ့ mindfulness of breathing အာနာပါနာတတိ လောက်ပါနောက်ပြီးတော့စိတ်ထဲမှာဘာဖြစ်နေတယ်ဆိုတာကိုဖြစ်တဲ့အတိုင်းသိပေးပါဒါကြတော့စိတ်တာနုပသနာခေါ်တယ်ဒါတွေယူပြီးတော့သူက emotional intelligence လောက်ထားတာ EQ လောက်ထားတာအဲဒါကြောင့် EQ လို့ပြောရင် emotion လို့ပြောရင်စိတ်ခံစားမှုလို့ပြောရင်နိုင်ငံခြားနေလာတဲ့
อดีตเรามาเทียนเนี่ยโบราณยาสาวพยากรปีเกิดเนี่ยเนปาวน่ะท้องเช่ายากะโหราเรตยาบ้าที่โหราเรตยาโกที่อันนี้วิโรโพลุนนั่งเงี้ยนี่วิโรอันนั่วท้ายโกโหท้าวโกนี่เนี่ยโปโกนี่เนี่ยโปไล่โหยาวตัวเราตัวก็พยายามวิโรไอ้มาโกนโชพยังลุกทับ เจ้าอีกคิวลูกจอยเนี่ยที่ได้มาตรีบิทันพาร์เร่เพียงมาสูดยาพาร์เร่น่าอันน่าใจเสียดายไปละติญญาเนี่ยพาร์เร่ไอ้ยี่จีนาร์ไอ้ที่เป็นไอ้ที่ขนาดเท้าไอ้ยี่จีนาร์ก็เนื้อสิ่งบัวมาสกับโจเนนเอลโลเนนเฟซบุ๊กจีเนนเทวิชันจีเนนเสียดายมาดูคู่ใจจะไม่ใจจะเสียดายส่วนเองไอ้ที่เซ็กคันสามูริโกไล่ตีพาร์เร่ ตีบิดหันเนี่ยเสด็จหลุดบัตรนั้นจีบีบ้าที่ลูกก็รอเสียงเงี้ยนี่เลยเสียงเงี้ยนี่เลยลูกอาบีไล่บ้ากูว่าเงี้ยนี่ฉันโกหกพี่อเมริกาอาบีบ้าไอ้ที่เราเล่าเนี่ยเราโกหกส่วนยังอัตเตนเนี่ยมาเลยเกวียดับเจริญเนื้อทองไหมมีราสุดเทมาเลยเกวียดับเจริญเนื้อทองไหมเจ้าเทมาเกวียดับเจริญเนื้อทองไหม ยิ่งมุดีพูดแล้วไหมทันทีเดี๋ยวมาเลยไปอาเช่นเช่นนักเรียนอิโมชันเนี่ยพิจารณาสูจารได้แน่ใจไปแล้วยิ่งอยู่ยี่ดีพูดแล้วไหนเด้อสาวมาเด็กคนนี้รอดาสุดเลยในบ้านฉันได้เทียร์รมยาคุจูซาร์ตูได้ยาชีไหนเด้ออาลู ยาชีนั่งจ้าพาสีตีลาโกตมาริโก ทิ้งยาคนนี้จีดูน้ำมือตัวเสียร้องเสียดูเนื้อเปล่าเช่นนี้เนี่ยเสียร้องเปล่าลูร้องเวียนเสียเปล่าลูร้องยันด้วยแต่มาพูดถ้าพูดเสียงนี้แล้วว่ากามาลูเวียนเปล่าพยายามจะดูบ้านเพื่อจะดีดออกมาช่วยดีลิ้นยาสวาเสียวท้า